ယနေ့သာသနာတော်2538ခုကောဇာတက္ကရေ1355ခုနှစ်ဥတုဟေမန္တဆောင်းလာရာသည်နတ်တော်လာဇန်၄ရက်နေ့နေ့လယ်ပိုင်းရန်ကုန်တိုင်းရန်ကုန်မြို့ကျေးဇူးရှင်မဟာကြီးဆရာတော်ဘုရားကြီးသာသနာပြုတော်မူရာဖိုင်ဓမ္မယုံ၌ဟောကြားသည့်သုတ္တန္တပိဋကသံယုတ္တနိကေမဟာဝဂ္ဂသံယုတ်ပါဠိတော်လာပထမသူရိယသုတ္တန်ဒေသနာတော်အဲဒီပရမသူရိယသုတ်တန်ဒေသနာတော်ကိုဘုန်းကြီးတို့သူတော်ရှင်များမှတ်သားနိုင်အောင်ဘုန်းကြီးတို့မူအယမြန်မာနာမည်ပေးရမည်ဆိုပါယင်ဖြင့်အရှိကနေဝန်းထွက်သည့်ပမာတရားဒေသနာတော်အရှိကနေဝန်းထွက်သည့်ပမာဗာတရားပါလေဒီတော့အဲ့ဒီတရားတော်ရဲ့အနှစ်သာရအဖြစ်ဘုန်းကြီးတို့တရားဓမ္မများကြွတင်သည်ပြပြောရမယ်ဆိုရင်တရားအထုတ်တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်လက်မှတ်ရပြီသားလို့ဝမ်းမြောက်လိုက်ပါတရားအထုတ်တဲ့ပုဂ္ဂိုလ်ဟာဘာတယ်လဲနိဗ္ဗာန်ပါပါအနည်းနဲ့အဝေးအနည်းနဲ့အမြအရင်နဲ့နောက်တာလင်ကွာမယ်လို့စိတ်ထဲမှာဒုံဒုံချထားဒါကြောင့်ဒုရိယသုတ်တန်ဒေသနာတော်ကိုဟောနာကြီးညိုကြပါစို့ဒုရိယသဗ္ဗခဝေဥဒယတောဣတံပုဗ္ဗကမံဣတံပုဗ္ဗနိမိတံယတိတံအရုဏုကံဧဝမေဝကောဗ္ဗခဝေဗ္ဂုဏောသတုဏာရိယသစ္စာနာယထာဗုဒ္ဓံပိတမယယဣတံပုဗ္ဗကမံဣတံပုဗ္ဗနိမိတံယတိတံသမ္မာဒိဋ္ဌိဓာတိတံဗ္ဗခဝေဗ္ဂုဏောပါတိကင်ခံဣတံဒုက္ခနိပဇာနာတိအယံဒုက္ခသမုရိယောတိပဇာနာတိအယံဒုက္ခနိရောဓောတိယထာဗုဒ္ဓံပဇာနာတိအယံဒုက္ခနိရောဓကာမိနိပတိပရာတိယထာဗုဒ္ဓံပဇာနာတိသာသမတိယဘိက္ခဝေဣဒံဒုက္ခနိယောဂောကရဏီယောအယံဒုက္ခသမုရိယောတိယောဂောကရဏီယောအယံဒုက္ခနိရောဓောတိယောဂောကရဏီယောအယံဒုက္ခနိရောဓကာမိနိပတိပရာတိယောဂောကရဏီယောတိတဲ့သာသုတ်တန်ဒေသနာတော်မြတ်ပါပဲ။ပါဠိနဲ့အဓိပ္ပာယ်ကတော့ဘိက္ခဝေจิตတတိจิตတမိတို့ဒုရိယတော်နေဤဒုရိယတော်တတိမယတိတံအရုဏုကမနံယတိတာရုဏုကံချင်းရှေးကျောငါတဟုံဆုံးပေါ်ထွက်အရုံတချင်းသည်အတ္တိရှိဤဧတံအရုဏုကံမနာဤကဲ့သို့ရှိကျွန်းကားတောင်းစွန်ပေါ်ထွက်အရုံတချင်းသည်ဒုရိယသာနေဤဥရိယတော်တသည်မှာပုပ္ပကမရှိသွားသည်ပုပ္ပနိမိတ်တံရှိပြေနမိတ်သည်ဘေကဝေจิตတတိจิตတမိရေဣဝံဧဝမေတံဣဝံယထာအဲ့ဒီအရုံထွက်ခြင်းသည်နေထွက်ခြင်းဤရှိပြေဖြစ်သလိုဘေကုဏောယဟံဤယတိတံဘိက္ခုနောတရားနဲ့ပြောရှင်ယောဂီသူတော်ချင်းပုဂ္ဂိုလ်ဤဘိက္ခုနောဖျားကြိုက်တရားလိုက်၍အာဆိုင်ပြောရှင်ယောဂီသူတော်ချင်းပုဂ္ဂိုလ်ဤယာယတိတံယာယံသမ္မာဒိဋ္ဌိအကျဉ်ယုံနာနှစ်ပါးပိုင်းခြားသည့်မြင်မှုဆိုတဲ့သမ္မာဒိဋ္ဌိသည်အတ္တိရှိ၏ဧတံဧတသမ္မာဒိဋ္ဌိအဒီလိုယုံနာနှစ်ပါးပိုင်းခြားသည့်မြင်မှုခေါ်တဲ့သမ္မာဒိဋ္ဌိသည်သဒုံနာလေးပါကုံတော်ရိယသစ္စာနာရိယသစ္စာတို့ကိုယထာဘူတံဟုတ်တိုင်းမှန်စွာဝါရှိကိုရှိအတိုင်းပြီးတမယာယာထိုတွင်၍သိခြင်းကပုဗ္ဗံကမံကောင်းစွာမသွေရှိသွားဖြစ်ပါ၏ပုဗ္ဗအနိဧတံဧသသမ္မာဒိဋ္ဌိအဲ့ဒီလိုယုံနာနှစ်ပါးပိုင်းခြားသိခြင်းလို့ဆိုတဲ့သမ္မာဒိဋ္ဌိသည်ပုဗ္ဗနိမိတံကောင်းစွာမသွေသစ္စာလေးပါသိခြင်းဤရှိပြီအကြောင်းနမိတ်မိပါပေတည်းဒီဘေကဝေငါဤจิตသားတရားကိုပွားများကြတဲ့အိုจิตသမီးများတို့ဤဟာဤသန္တနာတော်များ၌ဤတန်ဤတရားသေးကဒုက္ခဆင်းရဲတဲ့အမှန်တရားပါသည်ဤဒီသောယောဂောအထုတ်ခြင်းကိုကရဏီယောပြပါ၏။ယိုင်တရားသည်ကဒုက္ခသမုဒယောဆင်းရဲဖြစ်အားကြောင်းတရားဤသောယောဂောအထုတ်ခြင်းကိုကရဏီယောပြပါ၏။ယိုင်တရားသည်က
ဒုက္ခနိရောဓဒုက္ခဤချုပ်ရနိဗ္ဗာန်ဤတိသို့ရောကိုအတုချင်းကိုကရဏီယောပြုပါ၏ယံဤတရားဒီကဒုက္ခနိရောဓကာမိနိပတိပရာဒုက္ခချုပ်ကြဝန်ကောင်းမြတ်သောလက်ခြင်းမန္တရားသတိဤတိဤသို့ရောကိုအတုချင်းကိုကရဏီယောကောင်းစွာမသွေပြုအပ်ပါပေတတိရသော်ဘုရားဟောကြားတဲ့ပါဠိကိုဘုန်းကြီးတို့မြန်မာအနက်ပေးလိုက်ပြီရှင်းတော့ကတော့ဒီလိုဟောလိုက်တဲ့ဆိုရင်မဲပါဠိစာပေကျွမ်းကျင်လိမ့်မှာပါရမီအခြေဓာတ်ခံနဲ့ဝရိယတွေအာသညာတော့ဒေသနာပရိယောသနေတဲ့တရားတော်ဆုံးတဲ့အကကေစီသောတာပန္နကေစီတဂရဂါမိကေစီနာဂါမိကေစီအရဟံတော်အချို့သောတာပန်ဖြစ်ကြတယ်အချို့တဂရဂံဖြစ်ကြတယ်အချို့နာဂံဖြစ်ကြတယ်အချို့ယဟန္တာဖြစ်တော်မူသွားကြတယ်ဘုန်းကြီးတို့ကတော့ပါရမီနောင်နောင်အကြောင်းမကောင်းနေတဲ့အတွက်တာကြောင့်သာသနာနောက်ဖြားမှမှလာဖြစ်ကြလေတော့ယခုလိုအကျဉ်းချုပ်ပြောอยู่များနဲ့မသိသေးပါဘူး။ဒါကြောင့်အကျေတဝင့်အချိန်ရသမျှဆုံးပြီတော့ဘုန်းကြီးတို့မျောချင်းစဉ်းစားဉာဏ်ဝေစားပြီးတော့ဟောကြားနာယူကြရအောင်။ဒါတော့အကျဉ်းချုပ်ကအရုံတက်ချင်းသည်နေထွက်ချင်းဤရှိပြေအရုံတက်ပြီလို့နိုင်အနည်းငယ်အတွင်းမှာမြန်မာနိုင်ဆိုတနာကြီးလောက်ပေါ့လေအဲ့ဒါလောက်အတွင်းမှာနေထွက်တယ်အဲ့တော့အရာစကားကတော့အာယုံတက်တယ်ဒါကတော့နားလည်ရင်ပြီးသားမှာပဲအရာပြောမှားတယ်လို့မဆိုသာဘူးစာသုံးကတော့အရုံတက်တယ်အရုဏဝတ္တဝတိတဲ့မနေ့စောစောမှာရှစ်ဘက်ကြည့်လိုက်တခါနီးပြေးပြေးမင်းနီအောင်အရှင်းကလေးအဲ့ဒါကိုအရုဏဝတ္တိအရုဏဆိုတာမြေနီအောင်အရှင်းကိုဟောပါအဲ့ဒီမြေနီအောင်အရှင်းလေးအရှင်းရကလာရင်မကြမီဆက်နိုင်အဲမြန်မာနိုင်တနိုင်အတွင်းလောက်မှာနေထွက်တယ်ဒါကြောင့်အာယုံတချင်းသည်နေထွက်ချင်းဤရှိပြီပဲဟုတ်ရလားပရိသတ်မြတ်စွာဘုရားကမြင်သာထင်သာအောင်ဆိုပြီးတော့အဲ့ဒီလိုနမိတ်ပြလာပြီးတော့မှဧဝမေဘာကောဘေကွေဘေကုဏောချစ်သားတို့အဲ့ဒီလိုပဲသင်တို့တတွင်ငါဘုရားသာသနာကြုံကြတရားလိုက်ကြမယ်ရှုမှတ်ပွားများအထုတ်ကြမယ်ဆိုရင်တမ္မာဒိဋ္ဌိဆိုတာရှိတယ်။ဘာပါလဲ?အဲ့ဒီတမ္မာဒိဋ္ဌိဟာသစ္စာ၄ပါးကိုသိခြင်းဤရှေးပြေနမိတ်ရှေးသွာနမိတ်ပါပဲ။အရုံရောင်ဒီနေ့ထွက်ခြင်းဤရှေးပြေဖြစ်သလိုတမ္မာဒိဋ္ဌိဟာလည်းပဲတို့သူတော်ကောင်းတို့အတွေ့မဖို့နိဗ္ဗာန်ရကြောင်းမှန်သည့်လေးတန်သောသစ္စာသိခြင်းဤရှေးပြေနမိတ်ပါပဲ။ဒီတော့တမ္မာဒိဋ္ဌိက6မျိုးနာမတ္တိဘာနာမျိုးနာမတ္တိကမ္မသက္ကတာသမ္မာဒိဋ္ဌိနမ္ပနိဇာနသမ္မာဒိဋ္ဌိနမ္မသုံးဝိပဿနာသမ္မာဒိဋ္ဌိနမ္မလိမကသမ္မာဒိဋ္ဌိနမ္ပငါဖလသမ္မာဒိဋ္ဌိနမ္မ6ပစ္စဝကခဏသမ္မာဒိဋ္ဌိဘယ်နှပါလဲဒီထဲမှာအရှိကိုသမ္မာဒိဋ္ဌိအမိနဲ့ပြောရင်ဝိပဿနာသမ္မာဒိဋ္ဌိအဲကမ္မသက္ကတာသမ္မာဒိဋ္ဌိကမ္မအလုံးတကကိုပိုင်တာအဖြစ်ညာနာကသိကိုကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်လို့ကိုလှုပ်တဲ့အလုပ်တည်းဟုသောကံနဲ့ကံဤအကျိုးကိုစွဲစွဲမြဲမြဲစိုက်လိုက်မှတည်းယုံကြည်တဲ့အသိဉာဏ်ကိုကာမတက္ကတာသမာဓိဋ္ဌိအဲ့ဒါရှိမှဗုဒ္ဓဘာသာဒါကြောင့်ဘုန်းကြီးတို့လောကလူတွေကဗုဒ္ဓဘာသာအမိခံထားပေမဲ့ဟိုကိုကွယ်ဒီကိုကွယ်ဟိုတောင်းတာဒီတောင်းတာဟိုလူကမဆာလိမ့်မယ်ဒီလူကမဆာလိမ့်မယ်လို့မျှော်ယီတန်းနေရင်သမာဓိဋ္ဌိအင်အားမပြည့်သေးဘူးလို့ပဲကာမတက္ကတာသမာဓိဋ္ဌိအင်အားမပြည့်သေးဘူးလို့ပဲရှော့ရှော့ပေါ့ပေါ့တက်တက်ညာညာပြောရမယ်ဟုတ်လားစဉ်းစားဒီပြင်လူရောင်ဝါဖြစ်တာဘုန်းကြီးတို့မပြောလို့တရားအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေဟာရောင်ဝါဖြစ်တာဟာသိမ့်နာတယ်နော်ကိုလှုပ်ပြီးတဲ့အလုပ်ကိုလက်နဲ့ကြီးခြေနဲ့ဖြတ်ထားနေတူတယ်မိမိမှာဝိပဿနာသမာဓိဋ္ဌိနိဗ္ဗာန်လက်မှတ်ရပြီးသားကြီးကိုအာမယုံကြည်ပဲနဲ့ဆိုပြီးတော့အင်မတန်တန်မိုးရှိတယ်ပြည်တန်တဲ့ပရမယားကိုပဲလော်နဲ့လဲစားရရောက်တယ်။ဘုန်းကြီးတို့ကစနေသားဆိုတော့ခပ်ပြက်ပြက်ပဲပြောတတ်တယ်။ဟုတ်ပလား။အေးအဲ့ဒါ။နောက်ဇာနသမာဓိဋ္ဌိဒါကတက်တန်းရှည်တဲ့ခက်ဇံရအောင်အထုပ်။အဲ့ဒီဇံရအောင်သမထတရားအထုပ်ပြီးမှရှည်ကဝိပဿနာကူးကြတယ်။ဘုန်းကြီးတို့ခက်ကတက်တန်းတူတဲ့ခက်။ဘာခက်လဲ။နေမြင်ညပြောက်ဆိုတာလို့ပါယမေကိနဒိဋ္ဌံတိပါတော်ဒိဋ္ဌဘ ഹു ဇနာပါတော်မေကိနဒိဋ္ဌံတိတာယံဒိဋ္ဌဘ ഹു ဇနာမနဲ့တွေ့ခဲ့တဲ့ပုဂ္ဂိုလ်ဉာဏ်นี่မရှိတော့ဘူးသေဆုံးပြက်ပြားကုန်ကြလေပြီ
ညနေတွေ့ခဲ့တဲ့လူတွေမနဲ့မရှိတော့ဘူးသေဆုံးပြပြကုန်ကြလိမ့်ပြီအေးဒီတော့ဖလာနမိဝပက္ကနာပါတော်ပတ္တနာတော်ပေးရညနေပိုင်းကတော့ဩသီလေးတွေမဲ့ဝင်းနေတာပဲဆိုပေမဲ့မနဲ့ကြတော့ကကျွေကြပြီးတော့မြေခတ်ရတယ်လို့ပဲမဲ့တော့အသည်ဟာကျွေချင်းလည်းနောက်ဆုံးဘဝနေကုန်ချုပ်တယ်လို့မွေးဖွားလာတဲ့တို့သရဝဒေယုကလာပုံနာမူစလင်မာဇလန်ကလေးဆီအမေရိကယူရီးယားဒေယုကမော်ရီးယားလာအိုဂျပန်နီဘောဖြစ်နေအင်္ဂလာရှာအဖရိကအော်ရောပါအမေရိကရှမ်းကချင်းကရင်ကရမွန်ရခိုင်မြန်မာတက်စီတတ်တော်ရီးယားမွေးဖွားလာတာပြေဖို့မွေးဖွားလာတာပါပြေဖို့ပဲတဲ့အရှိကျွန်းအနောက်ကျွန်းမြောက်ကျွန်းတို့ကြသက်တမ်းမြဲဘုန်းကြီးတို့နေရဇပူရီပါလဲရတောင်ကျွန်းကသက်တမ်းမမြဲဘူးဒါကြောင့်ဇာနာသမဒိဋ္ဌိဇာပိညာရအောင်အတုဖို့ဆိုတော့အသက်ကအာမမခံနိုင်တော့ဘုန်းကြီးတို့ကလေအဲ့ဒါဝိပဿနာတဲ့ဟောသမထယာနိကမဟုတ်ဘဲနဲ့သုဒ္ဓဝိပဿနာယာနိကသက်သက်သောရှုမှတ်ပွားများအတုချင်းပြည့်နိဗ္ဗာန်ကိုလင်းမြန်းစွာအရောက်လမ်းရမယ်။ဘာကြောင့်လို့သက်တမ်းတူလို့ဘာကြောင့်လဲအေးဒါကြောင့်တရားဓမ္မအတုမှုကအရင်ဥရမယ်တရားကဥမမားဘူးအထုညာနဲ့ရှင်တဲ့ဟောရှိစေဒီတော့ခုနကနေအရုံတချင်းသည်နေထွက်ချင်းဤရှိပြဖြစ်တကယ်လို့ဘုန်းကြီးတို့တရားဓမ္မတို့ရဲ့ဒီနေရာသမ္မာဒိဋ္ဌိဆိုတာဝိပဿနာသမ္မာဒိဋ္ဌိကိုယူရတယ်။ဘာသမ္မာဒိဋ္ဌိ?ခုနကအရှိတရားမာကာမသက္ကတာသမ္မာဒိဋ္ဌိသာနာသမ္မာဒိဋ္ဌိဝိပဿနာသမ္မာဒိဋ္ဌိမေဃသမ္မာဒိဋ္ဌိဖလသမ္မာဒိဋ္ဌိပိစ္ဆဝခဏသမ္မာဒိဋ္ဌိပြောပြပြီ။ဒီတော့ကာမသက္ကတာသမ္မာဒိဋ္ဌိဆိုတာအမိရဲ့မျိုးရွဖားရဲ့စင်လာမှသည်တည်ကြရမယ်။ကိုယ်ကံကိုယ်အလုပ်ကိုယုံကြည်ရအဲ့ဒီယုံကြည်တဲ့အလျောက်တတရှိကာလမှာသံပင်ရအောင်အထုတ်တတန်းတို့ကာလကြတော့သုဒ္ဓဝိပဿနာဆိုတော့ဟောဒီဝိပဿနာသမ္မာဒိဋ္ဌိဝိပေါ်ရပေါ်ရပတ္တနာရှုမှတ်တာသမ္မာကအမှန်အတိုင်းဒိဋ္ဌိကမြင်တာယူတာယူဆဒါကြောင့်ဖြစ်တိုင်းဖြစ်တိုင်းခုနကဖြစ်တိုင်းမယူယုံနာဆွဆွဲမှုကင်းပြောက်သည်ဆိုတယ်လို့ပဲဖြစ်တိုင်းဖြစ်တိုင်းယုံနာကိုရှုမှတ်မှသာလင်သူ့ရဲ့အနိစ္စအမှန်ဒုက္ခအမှန်အနတ္တအမှန်ကိုသိဟောက်ရဆိုကြဆိုလက်ကိုအိုမဲလူတာခြေတော့ဆေးလို့ပြောင်းရလားပြောင်းပါဘူးခြေတော့အိုမဲလူလို့လက်ဆေးရင်ကိုမပြောင်းပါဘူးဘယ်နေရာဆေးရမလဲလူတဲ့နေရာဆေးရဒါကြောင့်ဖြစ်တဲ့နေရာကိုရှုမှတ်မှတကယ်သူ့ရဲ့ဖြစ်ခိုက်မှတ်ရှုဆိုတာသိတဲ့ဘာဝကြတယ်ဘုန်းကြီးတို့တရားတော်မှာများစာရင်စာထုံးစာကိုက်ကလေးအကြည့်တော့ကြည့်တယ်ယူတော့ယူတော့ကိုင်းတော့ကိုင်းတယ်ဟောလာဇွန်းကိုင်းတော့ကိုင်းတယ်လှမ်းတော့လှမ်းနေဟင်ခတ်တော့ခတ်တယ်ယူတော့ယူတယ်ဆန်းတော့ဆန်းတယ်ဇွန်းပြန်ချတော့ချတယ်ပြီးတော့လက်ယူလာတော့ယူလာတယ်ပြီးတော့ထမင်းနေတော့နေတယ်နေတယ်ဆုတ်တော့ဆုတ်တယ်မြောက်တော့မြောက်တယ်ဟုတ်မလားမြောက်ပြီးတော့ဘာလုပ်မလဲအော်ကဖို့တုတ်ကြီးကပါဇက်လာဖွင့်ပေးမလားပါဇက်မဖွင့်မနဲ့ဘယ်နှလုံးစားမှာတော့ဖြူရောက်ရင်တော့ဒုံနဲ့ရိုက်ခါပြီးသားအောင်မင်းတော့အေးမြောက်ပြီးတော့ဘာလုပ်မလဲပါဇက်ဖွင့်တော့ဖွင့်တယ်ပြီးတော့ခွန်းတော့ခွန်းတယ်ပြီးတော့အဲဘယ်သူမှလက်ကြီးနဲ့ဒီတိုင်းကြီးမဝါဘူးဒီလဲအောက်ပြန်ချရအောင်မယ်ဖြူလာရင်တော့ဒုတ်ရိုက်ခံရမယ်ဟာဒီမသက်တာဘာသာပိတ်တော့လက်ပြန်ချတော့ပြီးတော့မှဝါတယ်ဝါတယ်မြို့တော့မြို့တယ်တဲ့လက်ကပြီတော့လက်ကောမှာဘာသာဖွင့်ပေးဘာသာကောမှာဝါတော့ဘာသာကောမှာမြို့တော့လက်ချောင်းကောမှာအဲ့ဒီလိုဖြစ်ခိုက်ဖြစ်ခိုက်ကလေးရှုမှသူ့ရဲ့သဘောမှာဟာသိမှာဟုတ်ပလားဘာနဲ့လာသရံတူတယ်ဘုန်းကြီးတို့မော်ဖုံးနေတဲ့ကံကြီးတဲ့ခဲနဲ့ပြက်လိုက်ခဲကြတဲ့နေရာမော်ရှိတာမပြစ်ဖက်နဲ့နေတော့ပြန်ဖုံးသွားတာအဲ့ဒီတိုင်းပဲဘုန်းကြီးတို့ခန္ဓာကရေးပြင်းခန္ဓာကကိလေသာကမော်ကိလေသာကအမတ်တရားကခဲဒါကြောင့်ဘုန်းကြီးတို့ခန္ဓာရေးပြင်းမှကိလေသာမော်မကနိုင်အောင်အမြဲတမ်းသပင်တုံကောင်းပြီးချွတ်မျက်နှာသည်အဝစားလက်ကြီးခြင်းငယ်စွန့်ဗညာတောင်ပြောင်းချွေပြုတ်ပြင်းအပူအနာအထုံအချင်းအကဲ့အခဲအရာအယံအလေးအတင့်အကျပိရှိသည်မြပေါ်သည်မြသိလာပေါ်လို့ရင်အကုန်လုံးမှတ်ရမယ်ဟုတ်လားအေးအဲ့ဒါရေးကြည့်ဆုံးပဲထိုင်နေတော့တော့ငုတ်တုတ်ကလေးပေါ်တယ်ထသွားတော့ဘာမှအမှတ်မပိုင်အဲ့ဒီယောဂီကဘယ်နဲ့တုန်းတရားရပါ့မလားသတိထားဗျာဒါကြောင့်အဆက်မပြတ်ဘုန်းကြီးတို့ကြီးဦးကြီးသိမ့်မဲနေတဲ့အချိန်ကကလာဗရာဆိုတို့မကြီးသေးတို့အုံနီမုံနုံနဲ့ပုတ်ပုတ်လိုက်ရေးစီလိုက်ပုတ်လိုက်ရေးစီလိုက်ပုတ်ပါများတော့ကြီးညော်တွေကင်းပြက်ပြီးတော့အယောင်တလဲလဲထွက်လာတယ်ဘုန်းကြီးတို့စိတ်မှလည်းဝိဇ္ဇာတိဟူသောညီအကြီးကတ်နေတဲ့တွက်တာကြောင့်တတိတိဟူသောဗရာဆိုဟုတ်လားဗျာအေးပြီးတော့မကြီးသေးဒါမှမဟုတ်အုံနီမုံစသည်လေးနဲ့ပုတ်တိုက်ပါများတဲ့အခါကျတော့ရှုမှတ်ပါများတော့စိတ်ကလေးကကြည်လင်ပြီးတော့အယောင်ထွက်လာတယ်အဲကြောင့်ပပတရမိတံဖိတ်ကွေစိတ်တန်လို့ပြောတာဂိုင်းတော်ပြီဒီတော့ဝိပဿနာသမာဓိဋ္ဌိအရေးကြီးဆုံးပဲ။ဘာအရေးကြီးဆုံးလဲ။အေးဝိပဿနာသမာဓိဋ္ဌိအရေးကြီးဆုံးပဲ။ဒီတော့ဘုန်းကြီးတို့ယထာထွဲကြီးကြည်လိုက်
မဂ္ဂင်၈တန်ရတပြန်ကြတော့အဲ့ဒီဝိပဿနာသမာဓိတိကိုခေါင်းတွဲလို့ဇက်ခေါင်းတွဲကြီးနဲ့ဥပမာပေးဇက်ခေါင်းတွဲကြီးကဂျုံဂျုံကျဲကျဲနဲ့ခုတ်သွားတဲ့အခါနောက်ကကုံတွဲတွေလူစည်းတွဲတွေပါမသွားဘူးလားအေးအဲ့ဒါပဲဗျာအဲကြောင့်ဝိပဿနာသမာဓိတိရှည်သွားရှိရင်နဲ့ဘာလို့အရိယသစ္စာ၄ပါးသိတော့မယ်ဘာသိမလဲအေးသစ္စာ၄ပါးဆိုတာကတော့ဘုန်းကြီးတို့ဗုဒ္ဓဘာသာနယ်ပယ်ကအပြောများတဲ့အတွင်းရုံးလေးဝစီသစ္စာတဲ့သမုဒိသစ္စာပရမတ္တသစ္စာရိယသစ္စာသစ္စာက၄မျိုးသစ္စာဘယ်နှမျိုးအခုတရားအထုတ်တဲ့အခါလို့အတ္တအရိယသစ္စာဒါကြောင့်ပြည့်ပြည့်စုံစုံပြောရင်ဒုက္ခအရိယသစ္စာဒုက္ခသမုဒိယအရိယသစ္စာဒုက္ခနိရောဓအရိယသစ္စာဒုက္ခနိရောဓဂါမိနိပရိပရအရိယသစ္စာလို့အရိယဆိုတဲ့စကားလုံးလေးပါရပါပါရမယ်အေးအရိယဆိုတဲ့စကားလုံးလေးပါရမယ်အရိယနဲ့သစ္စာနဲ့တွဲတော့အရိယသစ္စာဒုက္ခနဲ့တွဲတော့ဒုက္ခအရိယသစ္စာသမုဒိယနဲ့တွဲတော့ဒုက္ခသမုဒိယအရိယသစ္စာနိရောဓနဲ့တွဲတော့ဒုက္ခနိရောဓအရိယသစ္စာမဂ္ဂနဲ့တွဲတော့ဒုက္ခနိရောဓဂါမိနိပฏิပရအရိယသစ္စာလို့အရိယစကားလုံးလေးပါရတယ်ဗျာဟုတ်မလားသို့တော့ဗုဒ္ဓဘာသာနယ်ပယ်ကတော့သစ္စာ၄ပါးလို့ပြောလိုက်ရင်ဒါကိုပဲတန့်ပြီးတော့သိနေကြတော့အဲ့ဒါအတွင်းရုံးလေးပြောဆိုခေါ်နေတဲ့စကားလုံးတွင်ကျဲနေလို့သိရတဲ့အသည်မျိုးတကယ်နိုင်နိုင်ချွတ်ချွတ်မှန်မှန်ကန်ကန်ဆိုရင်ဒုက္ခအရိယသစ္စာဒုက္ခသမုဒိယအရိယသစ္စာဒုက္ခနိရောဓအရိယသစ္စာဒုက္ခနိရောဓကာမဏိပฏิပရာအရိယသစ္စာနော်ဒီတော့အာယုန်တက်ချင်းနေနေတွက်ချင်းဤရှိပြည့်ဖြစ်တယ်လို့ဒီဝိပဿနာသမာဓိတ္တိရှိရင်အဲ့ဒီသစ္စာအရိယသစ္စာ၄ပါးသိဖို့ပဲတဲ့အယုံတက်ပြီးတော့မကြမီနေထွက်တယ်ဒီဝိပဿနာသမာဓိဋ္ဌိကိုရှုမှတ်ပွားများအားထုတ်လို့ရှိရင်တို့သူတော်ကောင်းများအတွက်မုတ်ချသစ္စာ၄ပါးသိဖို့ပါပဲအယုံတက်ပြီးနေမုတ်ချထွက်တယ်လို့ပဲဟောဒီဝိပဿနာသမာဓိဋ္ဌိရှိရင်သစ္စာ၄ပါးကိုသိဖို့ပဲသို့တော့အနီးနဲ့အဝေးအနည်းနဲ့အများအရင်နဲ့နောက်ဒါတော့ကွာပဲဒါကိုစွတ်စွတ်ချုပ်လိုက်ရင်တရားအားထုတ်ရင်ဝိပဿနာသမာဓိဋ္ဌိတော့ဖြစ်ကြတာကြီးပါပဲဒါကြောင့်နိဗ္ဗာန်လက်မှတ်ရပြီးသားတရားအားထုတ်ဖို့ရင်ပါတော့အရင်နဲ့နောက်အနည်းနဲ့အဝေးအနည်းနဲ့အမြန်ဒါပဲဆက်လက်ပြီးတော့အထုတ်ရင်အဝတိဘောဓိတဲ့အဲ့ဒါအာသေမနပစ္စည်းတွေအနန္တရပစ္စည်းတွေတားပြီးတော့မဲ့ဖို့နိဗ္ဗာန်အမြန်ဆုံးအရင်ဆုံးဥစွာရောက်မှာပေါ့ဟုတ်လားမအားသေးဘူးမအားသေးဘူးနဲ့ဟုတ်လားအိမ်တော်သားမွေစီးပွားရေးနဲ့ဆိုဟိုးနောက်ဖြားကလိုက်ရမှာပေါ့ဒီတော့ဒုပရိသတ်တွေကအရင်ရောက်ချင်သလားနောက်မှရောက်ချင်သလားလိမ့်လိုက်စမ်းအရင်ရောက်ချင်းနဲ့ရင်ရောက်ချင်းနဲ့ပြီးတော့ပြောတိပြောညာနဲ့နော်တဏ္ဏမာမအာကောင်းမောင်းတာမှခရီးသွားတဲ့အခါအရင်ရောက်တယ်လို့ဝရိယမောင်းတာမှဆိုဝရိယခဲစိတ်ဆွဲမှလင်ပြင်းမုံနှစ်သက်စိတ်ပြက်မဝင်စိတ်လွင့်ငိုက်ပွားယုံမာကင်းစင်ယောဂါလဲရှင်မြေအမှန်ပင်အတဝါဖြောင်းထောက်ရှောင်းနိဗ္ဗာန်ဝင်ဝရိယအကျိုးဘယ်နှမျိုးရောကဲအဲ့ဒါပဲကိုစီးတဲ့မြင့်စကိုင်းမမန္တလေးမမသိဘူးဆိုတေချာလက်ချိုးဆုံးမပေါ့ဒီကတယ်လီဗီးရှင်းနဲ့တရားထယ်လီဗီးရှင်းနဲ့တရားဟောနေတာရုပ်မြင်သံကြားဟုတ်ပလားကဲဆိုဝရိယခဲစိတ်ဆွဲမှတ်လင်ပြင်းမုံနှစ်သက်စိတ်ပြက်မဝင်ဘယ်နှလေးပါရထားပါလဲလေးပါရလေးမြမြရအောင်ပြောရတာတိတ်ခွေကမဆောင်ဘူးဘယ်နှလေးပါရသွားပါလဲဆိုဝရိယခဲစိတ်ဆွဲမှတ်လင်ပြင်းမုံနှစ်သက်စိတ်ပြက်မဝင်စိတ်လွင်ငိုက်ပွားယုံမာကင်းစင်ယောဂါလည်းရှင်းမြဲအမှန်ပင်အသွားဖြောက်ထောက်ရှောင်းနိဗ္ဗာန်ဝင်ဘယ်နှကိုပါတော့အဲ့ဒါပဲဝရိယနဲ့နေလားငါလားကြိုးစားအတူရင်ပြင်းတာမဖြစ်လာဘူးတဲ့မုန်းတာမဖြစ်လာဘူးတဲ့စိတ်ပြက်တာမဖြစ်လာဘူးတဲ့ဟုတ်လားနှစ်သက်တာတွေလည်းဖြစ်ပေါ်မလာဘူးတဲ့စိတ်လွင်တာလည်းမဖြစ်ဘူးငိုက်တာလည်းမဖြစ်ဘူးတဲ့ဟောစိတ်လွင်တာယုံမာတာလည်းမဖြစ်ဘူးယောဂါလည်းပြောက်မယ်နိဗ္ဗာန်လည်းတောက်လျှောက်ရောက်အကျိုးဘယ်နှပါတော့ဥမလီ
ကွန်ပျူတာဆက်များရှိရင်လေဘုန်းကြီးကအဲ့ဒီကြော်ညာလေးတွေကိုကွန်ပျူတာနဲ့တောင်ရိုက်နေဝင်ငှကျင်နေဝရိယအစွမ်းဘဏ္ဍပါဝရိယရဲ့ရလဝရိယရဲ့အကျိုးသွား၉ပါးဒါကြောင့်ဝိရဏကာမံဝိရိယဝိရဏရဲ့ရင်တော့သူတို့ဤကာမံလောက်အားသည်ဝရိယဝရိယခေါ်သူများတဏှာကြီးထိုင်တဏှာကြီး15မိနစ်တဏှာကြီးဝဲ2နာရီအဲ့ဒါလိုကြိုးစားထိုင်မှဓမ္မဝရိယသယုတ်ပေါ်တော့မှာပေါ့အဲ့လိုဝရိယသယုတ်ပေါ်မှာလဲသင်္ကာရုပ္ပကညာကြတော့ရာရှည်စွာလဲခိုင်မြဲသူတည်ရာလီသာ၍သိမ်မွေ့လေသည်အာယုန်တပပြန်သွားခြင်းသည်သင်္ခါရုညီမှုကုန်သုံးပြီလို့ဝိပဿနာညာရဲ့ခေါင်ထိပ်သင်္ကာရုပ္ပခာဆိုတဲ့မိတာနဲ့တိုင်းတဲ့အခါကြတော့အဲ့ဒီမှာတန်ငယ်နဲ့မတ်ကနဲ့ဆိုပြီးတော့မှသွားညီညွတ်မှာပေါ့ဟုတ်ပလားတခါလာလဲဖောင်းပိန်မဲနော်တခါလာလဲဖောင်းပိန်မဲနော်မျောမျောချနေနော်ဘယ်တော့မှရမှာမဟုတ်ဘူးပုသာကုတ်ဓမ္မုံကင်းဟုံကင်းယောဂီသာလို့ဖြစ်သွားမှာမို့ကိုင်းတာတဲ့ဒီတော့အဲ့ဒီမှာသမ္မာဒိဋ္ဌိဆိုတော့ဝိပဿနာသမ္မာဒိဋ္ဌိတဲ့အဲ့ဒီဝိပဿနာသမ္မာဒိဋ္ဌိကိုထွတ်ထွတ်အထကရတိကများကပါပြောတယ်နာမရူပပရိကဟောသမ္မာဒိဋ္ဌိနာမတဲ့နာမရူပပရိကဟောနာယုတ်ကိုပိုင်းခြားယူခြင်းသည်တာမတ္တိနာမတာမတ္တိမိ။ဒါကြောင့်ရှုမှတ်တဲ့ချိန်ကာလဖောင်းနာကယုတ်တရားဖောင်းတယ်လို့မှတ်သိနေတာနန္တရား။ပိန်နာကယုတ်တရားပိန်တယ်လို့မှတ်သိနေတာနန္တရား။လန္နာကယုတ်တရားလန်းတယ်လို့မှတ်သိနေတာကနန္တရားလို့။အဲ့ဒီလိုနာယမရှုမြောပြောနဲ့ပြစ်တော့ဖကနဲ့ပကနဲ့ကနေတာလို့ရှုကန်လေးနဲ့ရှုသိညာလေးနဲ့နောက်ခုနောက်ခုတွဲတွဲပြီးတော့ဖြစ်နေတယ်လို့အဲ့ဒီသိနေတာဟာဒါဟာယုတ်နံပိုင်းခြားသိတာ။ဒါပါပါလေ။ဒါကြောင့်နာမရူပပရိကဟောသမ္မာဒိဋ္ဌိနာမနာမရူပဝါဟောဌာနသမ္မာဒိဋ္ဌိနာမယုတ်နာယုတ်ယုတ်ချင်းနာနာချင်းယုတ်နာယုတ်နာချင်းပိုင်းခြားသိတယ်အဲ့ဒါဟာဝိပဿနာသမ္မာဒိဋ္ဌိပါပဲတဲ့အဲ့ဒီဝိပဿနာသမ္မာဒိဋ္ဌိရှိသူကခုနကအာယုန်တချင်းဒီနေထွက်ချင်းမုတ်ချရှေပြင်းဖြစ်တယ်လို့ဒီလိုသာယုတ်နာနှစ်ပါးပိုင်းခြားသိတဲ့ဝိပဿနာသမ္မာဒိဋ္ဌိအမြင်မှန်ရရင်အဲ့ဒီယောဂီကသစ္စာ၄ပါးသိဖို့ပါပဲဟုတ်ပလားဣဒံသရုံနာဘိကဝေအရိယသစ္စာနာယထာဘုတာအတ္တသနာနနိဗောဓအပတိဝေဒဧဝမိရန္တိကမတရံသန္တာဝိတံသန္တရိတံတုံမကင်းစေဝမမင်္စာဘုရားကချက်သားတော်တဲ့ဒီဝိပဿနာသမ္မာဒိဋ္ဌိရှေသွားရှိပြီးတကလာသစ္စာလေးပါမသိကြလို့သင်တို့ရောငါပပဝသံတရာမှာပင်မန်းရှိကြလာခဲ့ရလေပြီဟုတ်ပလားအေးဒါကြောင့်သဒုံနာရိယသစ္စာနံယထာဗုဒ္ဓအာဒသနာပုဏ္ဏပုဏ္ဏသံသရဏိတတသံသရသာဂရေတတတတဝတို့သည်သဒုံနာရိယသစ္စာနံယခုနှင့်ငါပြောကြလေးပါးသောရိယသစ္စာတရားတို့ကိုယထာဗုဒ္ဓဟုတ်တိုင်းမှန်စွာပါရှိကိုရှိတိုင်းအာဒသနာမမြာချင်းကြောင့်သံသရသာဂရေသံသရာဓိဟုသောခန္ဓာယရဏဓာတ်တို့မှပြဖြစ်ရသမုဒ္ဒရာကြီးရဲ၌သန္တရန္တိလူလာတုံခေါမိမိတို့ရည်ရွယ်ချက်မရောက်ဖဲပင်မှန်းကြီးစွာသွားရောက်လှဲ့လေကြရလေကုန်သတည်းသစ္စာမသိတ္တိမကွာပုဂ္ဂိုလ်မာလင်းလူမာဆက်ကြနတ်မတကြမူပြပြမှာဖြစ်တုံမာလဲခန္ဓာပြုကွဲကုသိုလ်ဆဲကရောက်မြဲမှန်စွာပဲလေးပါသစ္စာမပြင်းလူမင်းဖြစ်တော်လဲတံပိုးမရှိသေးဘူးနတ်မင်းဖြစ်ရင်လည်းပဲမြတ်မမင်းဖြစ်ရင်လည်းပဲဘာကြောင့်တော့ခန္ဓာနာဥပါဒောဒုက္ခံနဲ့ခန္ဓာဖြစ်လာရင်ရှင်ရဲပဲလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်မြတ်မပဲဖြစ်ဖြစ်ယုံနာနှစ်ပါးသို့မဟုတ်ယုတ်ကြည့်ပဲနာကြည့်ပဲအသီးသီးပိုင်းခြားတည်နေတဲ့တွက်တာကြောင့်ခန္ဓာရှိရင်ရှင်ရဲခန္ဓာရှိရင်ရောင်မြန်မြန်ခန္ဓာနာနှုတ်ပါဒောဒုက္ခံခန္ဓာမရှိမှချမ်းသာမယ်ဘာမှချမ်းသာဒါကြောင့်ဘုန်းကြီးတို့ကဒီခန္ဓာစွန့်နိုင်အောင်ဆိုပြီးတော့ကြိုးစားရတာ။ဝိပဿနာအာထုတ်တယ်အာထုတ်တယ်ဆိုတာတခြားမဟုတ်ဘူးခန္ဓာကိုအပြစ်ရှာတာ။ဝိပဿနာအာထုတ်တယ်ဆိုတာဗါလဲ။ခန္ဓာကိုအပြစ်ရှာ။အေးအဲ့ဒါမှဗျာဟော။ဒါလို့မှအပြစ်မမြင်ပါတဲ့အပြစ်မမြင်အနှစ်ထင်ကြီးချစ်ချင်တာလေဒီစိတ်ဒီစိတ်ကိုယ်ခန္ဓာလဲကိုကြည့်လေရေမိုးချူတဏ္ဍာကပန်းပန်းလေးလိမ့်။ဝိုးစားတည်တည်လွင်လွင်ပြောင်ပြောင်လေးမြောင်ဝှထားရင်ကိုယ့်ကိုယ်ကိုယ်လည်းဟုတ်တယ်ထင်တာပဲ။သူများကလည်းဟုတ်တယ်ထင်တာပဲဒါပေမဲ့တကယ်တမ်းတတိတိယူကြနေတဲ့ခန္ဓာကြီးဟာခြေလိုက်အကောင်းနေလားအဆိုးနေလားယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်တေယုတ်ကလာပုံနာမွတ်စလင်မန်ဇလန်ဂရိဇာမေရိကယူရီယာတီယိုကမောရီယာလာအိုဂျပန်နီပေါ်ပြင်းတဲ့အင်္ဂလာရှာပရိကဥရောပမောချာဗျာဟုတ်ပလားအေးအာရှပရိကဥရောပအမေရိကရှန်ကချင်ကရင်ကရင်မွန်ရခိုင်မြန်မာတခုလတလင်ကွာမဟုတ်ဆုံးမအပြူကြီးဘသူခန္ဓာကယူကြလာလားအကောင်းရဲ့လို့ရှိရမျက်စိကထွက်တော်ပါတော့မျက်ရည်နဲ့မျက်ချေး
မြက်ဖြုတ်လိုက်ရင်ချီနေသေးသေးနဲ့ချီနားထောင်ကောင်းအောင်လို့ကတော့ရယုစလွန်မွန်တုန်ကြီးဖြစ်သွားမစို့လို့ကဲနှာခေါင်းကထွက်တော့ရပါပါလေချီနေသေးသေးနဲ့ချီနားကထွက်တော့ရအဲတကူလုံးထွက်ချင်ရကထွက်ဗျာဒါနဲ့ဒါပဲမို့လားအဲ့ဒါကိုခွန်ကြီးတို့ကအကောင့်ထင်ပြီးတော့ခွန်ကရေမိုးချိုးတဏ္ဍခပမန်လေးနဲ့ဝကောင်းစလလေးနဲ့ဆိုရင်ကိုကိုကိုလည်းဟုတ်တယ်ထင်တာပဲသူများကလည်းဟုတ်တယ်ထင်နေတာပဲကိုင်းရှိပါကြတော့ဗျာဒါကြောင့်ဘုန်းကြီးတို့ကတော့မတို့ခန္ဓာရရင်ဆင်းရဲလားချမ်းသာဆင်းရဲပါဆင်းရဲဗျာအဲ့ဒါကိုဘုန်းကြီးတို့နာမရူပပရိစ္ဆေဒကျမ်းကဘာပြောလဲဩကိသတိယထာဒိသောပုရိခတဝါတထာရုဏဝိပဒနာပုရိခတဝါမကဓမ္မောပဝတ္တိအရိသောနေမင်းသည်ဩကိသတိအရုဏအရုံကိုပုရိခတဝါရှိသောပြု၍ဩကိသတိယထာတက်ရောက်ထွန်းလင်းထွက်ပေါ်လာတဲ့ကဲ့သို့တထာထိုနိမချလာတူစွာယောဂီနောယောဂီပုဂ္ဂိုလ်အဝါယောဂီပုဂ္ဂိုလ်မသမ္မာဒိဋ္ဌိဝိပဿနာဝိပဿနာဆိုတဲ့သမ္မာဒိဋ္ဌိကိုပုရိခတ္တဝါရှေသွားပြုပြီးမှမဂ္ဂဓမ္မောမဉ္ဇဉ်မဂ္ဂသစ္စာပြီးဘုဟုတ္တတိဖြစ်ပေါ်၍လာလေတော့ဤတဲ့ဟောအာယုံယောင်ကိုရှေသွားပြုပြီးတော့နေထွက်သလိုတို့ယောဂီပုဂ္ဂိုလ်မှလည်းဝိပဿနာသမ္မာဒိဋ္ဌိရှေသွားရှိပြီးမှမဂ္ဂသစ္စာဆိုတာသိရတယ်ဟုတ်ပလားအေးဒီတော့ဝိပဿနာနဲ့မဲ့နဲ့ဝိပဿနာဟာဘာနဲ့အလားတနာတူတယ်လန်တန်နဲ့တူလန်တန်သည်အဖျားဘာကအသွာအဖျားကဘာလဲအရင်ပိုင်းကအယုအဲ့ဒီလန်တန်ကိုကင်တော့အသွာကိုကင်တယ်လားအယုကိုကင်တယ်လားထိုးလိုက်ထောက်လိုက်တော့အယုကစူးတာလားအသွာကစူးတာလားအယုကဝိပဿနာအသွာကမဲ့ဝိပဿနာနဲ့မဲ့ဆိုတာအရင်နဲ့အဖျားအနုနဲ့အရင်ပဲကွာခွဲလို့မရဘူးမနန်းစိုးနဲ့မနန်းဆန်လို့အခုတော့ဗါတဲ့အီအီငိမ့်နဲ့အီအီငိမ့်လို့ပေါ့လားတရွဲတဲ့ထွက်လာတာအနုနဲ့အရင်နဲ့အဖြာဒါပဲกว่าလေဟုတ်ပလားဒီတော့ဘုန်းကြီးတို့တရားတော်များလောကယာရုအနာစိတ်တင်ရှိတဲ့ပုံကိုယ်တွေထွက်သွားတော့ရှေးကအက်စကွန်နဲ့ဗာနဲ့ညာနဲ့မသွားဘူးလားအဲလမ်းရှင်းတာကအဲ့ဒီပုံကိုယ်တွေကရှင်းတာဗယင်တို့ဝန်ကြီးဝန်ကလေးတို့ဆိုတာသူတို့ရှင်းနေတဲ့လမ်းမှာနောက်ကထွက်တာဒါကြောင့်ကိလေသာကိုတတ်ရတာကဝိပဿနာကိလေသာကိုပယ်တာကဗာလေအေးဝိပဿနာနာမခန္ဓာကမဲ့နာမခန္ဓာကဘာလဲဒါကိုဘုန်းကြီးတို့သိထားရမယ်အဲ့တော့ကဟိုတစ်ဖက်လောက်ရှိတဲ့သစ်ပင်ကြီးလွှမ်းနေတိုက်တယ်ဆိုပါစို့နော်တစ်ချက်ထဲနဲ့ပြတ်ဘူးဒါကြောင့်မက္ခပညာတကိမတာတဲ့မက္ခပညာမဲ့စောအဘိညာဉ်စောကိုတကိတကြင်မတာမတာနိတိယကုန်ပြီတဲ့မဲ့စောဘိညာဉ်စောတော့တကြင်မဲ့ကြရတယ်တကြင်နဲ့နှစ်ခါဘယ်တော့မှဖြေထုံးစားမရှိဘူးဒီတော့တဖက်လောက်ရှိတဲ့ဘဝသံဃာကဘာလာဇန်းကပါလာတဲ့ကိလေသာတစ်တုံးကြီးကိုတစ်ချက်ထဲနဲ့တိုက်လို့မပြတ်တော့ဝိပဿနာကိုအခုခေါ်ရ။ဘာကိုအခုခေါ်ရ?အဝိပေါ်ရပေါ်ရပဿနာရှုတာ။ပေါ်ရရှုတာဘာလဲ?ဝိပဿနာဆိုတာပေါ်ရပေါ်ရရှုတာပေါ်ရရှုတာဘာလဲ?အေးဝိပဿနာဗျ။အဲ့ဒီဝိပဿနာကိုခေါ်ရ။ဒါကြောင့်လွှာကြီးနဲ့တိုက်တဲ့ကောင်ရွှီရွှန်းရွှီရွှန်းနဲ့ရော့ရော့ပေါ်ပေါ်တိုက်ရသလားအာခေါင်းမောင်းတန်တိုက်ရ။မဟာဆယ်ကြီးကြွတောင်းနေထားလောင်းခေါ်နေစီစွန်းစီစွန်းနဲ့အာပါရတိုက်မှအပြက်ကမြန်တာဒါကြောင့်တို့တကားတော့မတွေလဲဝရိယအာကောင်းကောင်းနဲ့အာထုံမှအောင်းနေပိင်းနေအောင်းနေပိင်းနေစိတ်ကလွင့်သွားလဲပြီးတော့မှပောင်းနေဖိင်းနေအဲဟုတ်ပေါင်းဖောင်းနေပိင်းနေနဲ့ရော့ရော့ပေါ့ပေါ့လို့ရပါမလားအဲလွှာကအဲ့ဒီမှာအာကောင်းမောင်းတန်တိုက်မှမြန်မြန်ပြတ်တာအင်းအဲပြမှုပြရလို့မရဘူးရပါမလားဒါကြောင့်နင်လားဟဲ့ဝေဒနာငါလားဟဲ့ယောဂီအဲ့ဒီလူကိုမှတ်မှာနော်ကောင်းပြီအဲ့လိုမှတ်တော့ဘုန်းကြီးတို့ပြိဿာလွှမ်းဇွဲကလေးနဲ့ထီစဲမာသာလင်လွှမ်းမုံကြပါတယ်ဟုတ်ရလားဒီဘက်လွန်ပြီးသားလွှမ်းဇွဲကလွှမ်းမုံကိုကြစေသလားမကြဘူးဟိုဘက်ကလွှမ်းသစ်တုံးစီမရောက်တဲ့လွှမ်းဇွဲကရောပြတ်ရလားဘယ်ခါမှပြတ်တော့လွှမ်းဇွဲနဲ့ဘုရားမုန်ကင်းပြောက်သည်မမြဲခြင်းရဲ့သဘောပဲညာတဲ့ရှင်တော်သည်အဲ့ဒါပဲဒါကြောင့်ဖြစ်ခိုက်ဖြစ်ခိုက်ကလေးရှုမှမှရုပ်သဘာဝနာငိုရှုရင်လေနာသဘာဝအမှန်သိတော့မှာပေါ့ဗျဟုတ်ပလားအေးဒါကြောင့်အဲ့ဒီမှာဘုန်းကြီးတို့အခုဘဝတန်နေရာဆင်းရဲဒုက္ခသစ္စာလေးပါမသိလို့ဘာပါလိမ့်မြာအ
ဆင်းရဲတာရှိဖြစ်နေကြရတာသစ္စာလေးပါမသိလို့ဘာမသိလို့လဲအဲ့ဒီသစ္စာလေးပါမသိအောင်ကလည်းဘုန်းကြီးတို့တရားတော်မှာများသိပါတယ်အဝိဇ္ဇာနိဟုတာတဲ့အဝိဇ္ဇာကဖုံးလွှမ်းထားလို့ဟုတ်ပလားအဲ့ဒီအဝိဇ္ဇာကဖုံးလွှမ်းထားတော့ဘာနဲ့အလားတဏတူတယ်မှောင်ကြီးကြတာနဲ့မှောင်ကြီးကြနေရင်ဘုန်းကြီးတို့တရားတော်မှာများသွားနေကြလာနေကြဖြစ်ပေမဲ့လို့မြင်နေကြအုတ်တိုင်နေသင်္ကုတ်တွေကသစီလူလူတရေလူလူထင်မလာဘူးလားအဲ့ဒါအမှောင်ရောက်ဘာကြောင့်နော်အလုံးလုံးမယွတ်မယဲပဲနဲ့ကြောက်ရွံ့နေစိတ်ဓာတ်ကြီးဖြစ်လာအဲ့လိုပဲအဝိဇ္ဇာကဖုံးလွှမ်းလိုက်ရင်ဩဇာတိကိုလည်းအကောင့်ထင်ဇရာကိုလည်းဗျာတိကိုလည်းမရဏကိုလည်းအဲ့ဒါပဲဒါကြောင့်ဇာတသမရဏဟောတိဇာတောဒုက္ခနိဖုတ္တိဘဒ္ဒံဝရံပရိကလေသာတတမဇာတိဏရောစယေဇာတသပတိတဏိနိလာသောပုဂ္ဂိုလ်အမရဏံသေးခြင်းဖြင့်ဟောတိဖြစ်ဇာတောပရိသနေနိလာသောပုဂ္ဂိုလ်သည်ဒုက္ခဆင်းရဲမြွမြုပ်ကိုဖုတ္တိတွေ့ထိခံစားရ၏ဗဒ္ဒံနောင်ဖွဲ့ခြင်း၎င်းဝရံသပြခံရခြင်း၎င်းပရိကလေသံစိတ်ပူစိတ်နောက်အညေခြင်း၎င်းဖုတ္တိတွေ့ထိရ၏တသမာထို့ကြောင့်ဇာတိအဝိဇ္ဇာဖုံးလွှမ်းမိတကားလလူဘဝထံဘဝပြမဘဝခန္ဓာရတဲ့အရင်ကဇာတိဆိုတဲ့တရားကိုနရောစေကောင်းစွာမသွေကောင်းစွာမသွေမချစ်မနစ်သက်ဖက်ပြစ်ခွာစွန့်ပြေးရပေသတည်း။ဩဇာတိဖြစ်လာတဲ့အခါဇရာဆိုတဲ့ဥချင်းညင်းလို့ရသေးလား။ပဋိသင်္ဍနေဘဝခန္ဓာထူထောင်လာရင်အာဥချင်းကိုလည်းညင်းလို့မရဘူး၊နာချင်းကိုရော။သိချင်းကိုရော။ရတော့ဘူး။ဘယ်လိုရှောင်လို့ရှားလို့မှမရတော့ဘူး။ရသေးရဲ့လားအေးဒါကြောင့်မြတ်စွာဘုရားကိုရမကြီးကဒီစာတိကိုနှစ်သက်ရမှလားမနှစ်သက်ရဘူးလားရွှေပစငွေပစဗရမယာပစအဲ့ဒီစကလုံးလေးတွေရွှေချဖန်မှုတွေထက်ပြီးတော့ဖရာလူစီအားကောင်းတယ်ပြီးတော့လူတားမိတော့ဗါတဲ့ဘဲဘဲကတဲ့စုချင်ညာဘဲကတဲ့လဲဝင်မစေးတဲ့ဟောဒီစာတိပြန်တောင်းတနေတာမြေနာမြင့်ချေခင်မာတိတန်ကြသနာပါတိဇောတိကသတိလာမင်းတကပုံနာကကောက်လီရာတို့ကဲသောဘေးဝေမကုံလူရေမကန်ရှင်သာရိပုတ္တရာလူလည်းညာမညာကြည့်ပါခြေရှင်မောက်ကလန်လူလည်းတကိုဣတိပါကြည့်ပါခြေရှင်ကစီလူလည်းလှပါခြေဖြူဇရာတော်လူလည်းချောပါခြေဟောပြီးတော့ဇာတိကြီးပြန်ပြန်တောင်းတနေဘာကြီးတောင်းတနေတော့အေးဇာတိကြီးပဲဘုန်းကြီးတို့တရားတော်မှာများတောင်းတနေကြတာလေကိုအမားလေးကိုမြင်ကြဖို့ဘုရားကတော့ဇာတိမနှစ်သက်ရဘူးသောသစ္စာလေးပါတရားမမြင်တရားမမြင်လူငါစာသာရာချပုံသွင်းတန်တာမြေကျော့စုံမျောကပင်ပင်မလဒုက္ခဆုံးလို့ပင်အဲ့ဒါကြည့်ဇာတိလက်ချက်ပင်เออถ้าจังนอกตะกะปฏิตันนี่มณียศีตริลุเอ้อดิลุก็พ่อญีโตสักขันไต่ปิตะกะละสักขันไปปิรจูซาปัวเมอัธถุจายามาหอบล่ะไกลดาเมก้าวมีคุณน่ะกะตะบอลีเปลี่ยนเปียวอ่ะอายุเตชินทีณีถั่วชินอิศีเปဖြစ်ตะวิบัตตนาตัมมาทิฏฐิตวาระคาละเรกะซาระกะตอกเรกะวาระคาမျိုးเรกะมาชุไรมัตตะชุมาไตตะคุจิตะคุจิลุยุคนานปาป้ายฉันติเยวิปัตตนาตัมมาทิฏฐิเอริวิปัตตนาตัมมาทิฏฐิရှင်ติสสา4บาติบ่บาเบ้เนาะดีตะเนียะเดพะยาฮ้อราหมอบุโตธารุขันโนปะมาตุฏฐันจิติตုံးญีเมียวลาเดอุปมาเนาะเกงงามิจ้องมาติตုံးญีเมียวลาฉิตาโรเดเอริติตုံးญีหะดีกาลมะเตนโอกาลมะเนแลตวินแลมะเมียวไหล่บုံแลมะเตนลูลินมะแซนะมะแซเนตวินเอวะแลมะสุบตวินมะปอกกะตะมุฏฐรายောက်เล่นนาดีဘာကြောင့်လို့ခင်ငါမြည်ရည်သမုဒ္ဒရာရည်နဲ့အစီတာပိတ်ပဲနောက်ချက်မရှိပဲတဆတ်ချက်ဆက်ဆက်နေလို့ပါပဲတဲ့ခေါင်းကအကြောင်းရှင်မျိုးသားလွတ်ရင်ဟောဒီတဲ့တုံးကြီးမုတ်ချပဲရောက်သမုဒ္ဒရာတဲ့ရောက်မယ်လို့ चित्त တို့တထွေမှာလဲပဲတဲ့ဟောဝိပဿနာသမာဓိတိကတဲ့တုံးကြီးပဲအဲ့ဒီဝိပဿနာသမာဓိတိကိုဖိဖိစီစီနဲ့ခေါင်းကအလူဆက်ခြင်းနတ်ခြင်းဟိုဘက်ကဒီဘက်ကတင်းချင်းဆိုတာမရှိဘူးပါဆိုရင်သူဒီမုတ်ခွင်မုတ်ချနိဗ္ဗာန်ရောက်မှာပါပဲခင်ငါမြည်ရည်သည်သမုဒ္ဒရာရည်နဲ့တစ်ဆက်တည်းဖြစ်တယ်လို့တဲ့ဝိပဿနာသမာဓိတိကနိဗ္ဗာန်နဲ့တကြောတည်းဖြစ်နေပါတယ်တဲ့အဲ့ဒီမှာလည်းဘုရားဟောတာဒါပဲလားတိပင်းလည်းအများကြီးဟောတာဂိုင်းတော်ပြီဒါကြောင့်ဘုန်းကြီးတို့တရားတော်မှာများလင်္ကာလေးဆိုပြီးတော့ရှင်းရအရှိအယကရောင်နီလာနေဝန်ထွက်ဖို့ရှိပြီပါ
ယုံနာခန္ဓာသမ္မာဆွဲသမ္မာဒိဋ္ဌိခေါ်ဖို့ပဲသမ္မာဒိဋ္ဌိခေါ်ဖို့ပဲဒါကအခြေခံကရောင်းကလေးအရှိကအာယုံလာရင်မုတ်ချနေတွက်ချင်းရှိပြီဖြစ်တယ်လို့ယုံနာနှစ်ပါးပိုင်းခြားသိတဲ့တို့သူတော်စင်တွေလည်းပဲသစ္စာလေးပါးသိဖို့ပါပဲသစ္စာလေးပါးသိခြင်းနဲ့ဟူသောနေထွက်ဖို့ပါပဲတဲ့သို့အရှိယကယောင်နီလာနေဝံထွက်ဖို့ရှိပြီပါယုံနာနှစ်ဖြာသမ္မာယုံနာခန္ဓာသမ္မာဆွဲလေးပွင့်သစ္စာပံဖို့ပဲယုံနာနှစုသိပေမူသမ္မာဒိဋ္ဌိခေါ်လောက်သူငါးစုခန္ဓာစစ်စင်နှွဲလက္ခဏာအောင်လံတဝဲဝဲယုံနာနှစုသိပေမူသမ္မာဒိဋ္ဌိခေါ်လောက်သူတဲ့ပထမယုံနာသိသွားတယ်တဲ့အဲ့လိုတွင်သူဝိပဿနာသမ္မာဒိဋ္ဌိရှိသွားပြီတဲ့အလိုဝိပဿနာသမာဓိတည်းရှိသွားတော့ငါးစုခန္ဓာစစ်စင်နှွဲလက္ခဏာအောင်လံတဝဲဝဲခန္ဓာဘယ်နှပါးပါးတွေပါလေယူပဲခန္ဓာဝေဒနဲ့ခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာရူပကဖောက်ပြန်လာတော့ယုတ်ခန္ဓာကအစုအပေါင်းဟုတ်လားဖောက်ပြန်နေဆိုတာဘာလို့အရင်နဲ့မတူတာပဲဟုတ်လားကျွတိုင်းမတိုင်းကြွာတာလေးနဲ့လန်းနာလေးလန်းနာလေးနဲ့ခြတာလေးတူရလားအဲ့ဒါကိုဘုန်းကြီးတို့စူးဆိုင်စူးဆိုင်မှတ်သွားရင်ဒီသဘောမသိကျင်လို့ရပါဦးမလားမရဘူးမောင်ကြီးနဲ့မဲမငရုတ်သီးဆွဲစမစဖက်နေလို့မရဘူးအဲ့ဒီအတိုင်းပဲဖြစ်တိုင်းဖြစ်တိုင်းသာယုံနာနာရှုမှပွားရင်ပြင်မဟုတ်ကြဒီယုံနာနှစ်ပါးကတော့ပွန်းပြတ်တော့ပြတ်တယ်ဘယ်လိုပါလဲပွန်းပြတ်ပြတ်မယ်ဘယ်လိုပါလဲအဲဘုန်းကြီးတို့တရားတော်မှမြတ်ပေါ်လွင်အောင်ပြောရင်ဘုန်းကြီးလူတွေတက်ခုတ်တယ်လို့ပေါ့သုံးလက်တလက်တော့ပေးဦးမဒကာဒကမတွေရေကနာကနာဖိဖိတွဲနေလို့မဖြစ်ဘူးဘုန်းကြီးလူတွေတက်ခုတ်တယ်လို့ပဲဘယ်လိုပါလဲဘုန်းကြီးဆိုတာဘာမှတကယ်တမ်းတော့လောက်တတ်တာကင်တတ်တာမို့သူများချက်တာရင်ပေါ်တယ်ငန်တယ်လေးတယ်ဘူးသီးတောင်ကောင်းအောင်ပြုတ်နိုင်တာမဟုတ်ဘူးအေးအဲ့ဒါနဲ့လူထွက်ရောလူထွက်တော့အတတ်ပညာမရှိဘူးဆိုပြီးတော့သူ၏ဝန်ထမ်းဖြစ်ရတော့မယ်ဆိုတော့ gain အရင်မဆိုင်လီတူးလိုက်ချုပ်ပြီးတကားတယ်ပဲ၃နှစ်၃မောင်ပေါ့ဗျာအဲ၄၃စသည်ပေါ့လေအဲ့ဒီအသားကြီးကိုသူတက်ခုတ်လုံနေကမကြဓာချက်ကမမှန်မမှန်တော့ထိုးဝါးတက်မဖြစ်တော့မဖြစ်တော့မလျှော့ဘူးအဟင်းဟိုကြီးချက်တဲ့ရောင်းမကြီးတော့ဖြစ်အောင်သူဆက်ခုတ်တယ်ဒါပေမဲ့ဓာချက်ကမမှန်တော့ဖြစ်သေးတယ်အဲဒါနဲ့လည်းနောက်ပဲလော်လော်တာတို့ထမင်းဝမွေတဲ့ရောင်းမဖြစ်အောင်ဆိုပြီးလှုပ်တော့ဟွန်းအမြင်မတော်ဘူးအဲ့ဒါနဲ့ရှက်ရှက်နဲ့ဆိုပြီးအဝေးလွှဲပြီးဟွီးဖတ်နောက်ဆုံးကြလက်ချင်းပုတ်ပြီးတော့ဘုန်းကြီးတို့ကဝီးဖတ်တော့ဖြစ်သေးတယ်လို့ဆိုတာအခုလည်းတို့ယောဂီတွေတကယ်တမ်းသာသွားရင်လာရင်စိုင်းရင်တောင်းရင်စူးစူးဆိုင်တဲ့တာမှတ်ရင်ဝီးဖတ်တော့ဖြစ်ပါတယ်ဝိပဿနာသမာဓိတွေမဖြစ်ပြဘူးလားဖြစ်ပါတယ်စူးဆိုင်တာမှတ်ကြည့်ပါအေးကန်ရှိစီပြဒါကြောင့်ယုတ်နာနဆုသိဘေမူသမာဓိတွေခေါ်လောက်သူငါးစုခန္ဓာစစ်စင်နွဲတော့တစ်ချက်မှတ်ရင်ခန္ဓာ၅ပါးလုံးပါဖောင်းတယ်လို့မှတ်ရင်ဖောင်းတာပိညာကယုတ်တရားဖောင်းလို့ကောင်းတာမကောင်းတာဝေဒနာဖောင်းတဲ့ပိညာမှတ်နေတာသိညာအဖောင်းပိညာကြောင့်ညာဆက်ပြုတ်ပြင်းနေတာကသင်္ခါရဖောင်းတဲ့ပိညာလို့သိနေတာကဝိညာဉ်ခန္ဓာ၅ပါးဒူသွားရင်အရိပ်ပါတယ်လို့ပဲဒီခန္ဓာ၅ပါးကသဘောတတ္တိနေရပြီးဧကောပါရိကဏိရောဣကဏိတရားသာဟုတ်ဒီနောတဲ့ဟောစေတသိက်တို့မြည်ဒီစိတ်နဲ့အတူတူကဖြစ်တယ်အဲ့ဒီစေတသိက်နဲ့စိတ်ဆိုတာယုတ်ကိုမှီပြီးတော့ဖြစ်ရတဲ့အတွက်ဒါကြောင့်ဖောင်းတာပိညာကယုတ်တရားအဲ့ဒီယုတ်တရားဖြစ်လာရင်ပင်စောကာရဆိုတဲ့ခန္ဓာ၅ပါးရတဲ့ပုံသားတွေမှာတဲ့ဟောဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတာမုတ်ချပါလာရပါတယ်ဟုတ်ပလားဒါကြောင့်ねယုတ်နာနဲ့သူသိပဲမူတမာဒိဋ္ဌိခေါ်တော့သူ၅ခုခန္ဓာရှစ်ရှင်တွေအဲ့ဒီခန္ဓာ၅ပါးကရှင်းမြည်ပြင်းနဲ့တူတယ်မနဲ့တူတယ်အေးရှင်းမြည်ပြင်းဆိုတာကတော့သူ့ဘိုင်ကိုယ်ဘိုင်လက်နဲ့ခင်ရမိချောက်စသည်တွေနဲ့တိုက်ကြခိုက်ကြပြစ်ကြခတ်ကြတာပဲမဟုတ်လားအေးဒီတော့ဘုန်းကြီးတို့ကခန္ဓာ၅ပါးကိုယံသူပဲဆိုတာပါမသွားအောင်ကိလေသာကယံသူပေါ့ဗျာကိလေသာကသူ့ဘက်ကဘယ်လောက်ရှိတော့ 1,500 ဒီဘက်ကဘယ်လောက်ဒီဘက်ကယောဂီလေးတယောက်တည်းဒီဘက်ကပါဒီတော့မနိုင်တော့အခုခေါ်တန်းပေါ့မနိုင်တော့ဘာလို့ ਆ အခုခေါ်တန်းဒါကြောင့်
ခုနကယုံနာနှစုတိဗေမုသမာဓိတိခေါ်လောက်သူ၅စုခန္ဓာစစ်စင်တွေလက္ခဏာအောင်လားတဝဲဝဲတဲ့ဘုန်းကြီးတို့ကဘူ၅ပါးစစ်ကုခေါ်မယ်။ဘာစစ်ကုခေါ်မလဲ၅ပါးပါ။ဘာတွေပါလဲ။ဘူကြီးရဲ့ဘူကလေးရဲ့ဘူလတ်ရဲ့လို့သွားမလုံးနဲ့ဘူကလေးပြီးရင်ဟိုဘက်ဖြာပုံသွားရတော့မယ်။နော်သာဓာဘူဝရိယဘူသတိဘူသမာဓိဘူပညာဘူသာဓာယုံကြည်ကြည်အတ်အသက်ကြည်ကြည်အရေးဆုံးအဆုတ်ပွားကငွေတွေးရင်တရာကြားတွေးရင်ခလုတ်ငုတ်တွေးရင်သင်းမြူဆူးတွေးရင်ကမလာဆိုပြီးတော့အဲ့ဒါလိုယုံကြည်ကြည်ဘုရားဆိုင်တော်ရိယာသူတော်ကောင်းတို့ထွင်ထားတဲ့ဝိပဿနာလမ်းမကိုရဲရဲကြီးရှောက်ရမှန်ရလားသာဓာဝိရိယကျွတ်ကျွတ်စားစားအတ်အသက်ကြည်ကြည်အရေးဆုံးအရေးဆုံးဆုံးအဆုတ်ကွဲခွဲဟုတ်မလားအေးမြတ်စွာဘုရားကအဲဒီဝရိယအင်္ဂါ၄ပါးပြောထားတဲ့စတ္တာရိဝိင္ဃာနိတ္တသသနာရုဏောဝသိန္ဒနာမထိတမန္တလောဟိတသုတ်တနာအယုရဲ့အကျော်ရဲ့အရေးရဲ့အကြမ်းမစီအသွေးအသားတွေခန်းချောက်သွားပဲစီလို့အဲ့ဒီလိုကိုပြောထားတာဆွတ်ဆွတ်ရွတ်ရွတ်လုံမာလဲရွတ်ရွတ်ချွန်ချွန်လုံမာလဲအောင်းအောင်းမြင်းမြင်းဖြစ်တာမဟုတ်လားအရင်နဲ့တော့အမြတ်နဲ့တာပေါ့အဖိုးနဲ့တော့ဥခွဲရတာပေါ့အဖိုးများမှတကိုးထွားမှာပေါ့ဟုတ်တယ်မဟုတ်လားဒါကြောင့်နင်လားငါလားကြိုးစားပြီးတော့တက်တက်ကြွကြွနဲ့အားထုတ်ရတယ်တဲ့ဟော။ gain ရှိစေ။ဒီတော့အဲ့ဒီလိုဝရိယဘူကိုလည်းပဲဝရိယနဲ့လည်းတင်းတင်းကြပ်ကြပ်အားထုတ်ရမယ်။တတိတဲ့တတိကဘုန်းကြီးတို့လက်ငါးချောင်းလက်ကလေးကတတိပဲ။နော်တတိဆိုတာလက်ကလေးနဲ့တူတယ်။အဲလက်မကပညာလက်သန်းကအဲလက်မကတတ္တာလက်သန်းကပညာလက်ညိုးကဝရိယလက်တိကျွက်ကသမာဓိဟော။ကိုယ်လိုက်မလှဘူးလား။လှတယ်သူကလေးနဲ့သူညီးနေတာ။လက်ကလေးကအလဲကောင်းကဟေးတတ္တနဲ့ပညာအသာမရှိကြသေးနဲ့ကွာဝိရိယနဲ့သမာဓိအသာမရှိကြသေးနဲ့တတိကချိန်ဝင်ညာပမာထားပြီးတော့မှဟိုဘက်လည်းမဆောင်ဒီဘက်လည်းမဆောင်တတိလေးကထိမ့်ထိမ့်ထိမ့်နေပြီးတော့အာထုရတာဒါကြောင့်တတိကအဲ့ဒါစောစောမြဲမြဲအာထုရမယ်နော်သမာဓိကလည်းတီးတီးကြီးကြီးအာထုရမယ်ပညာကလည်းမှန်မှန်ကန်ကန်အာထုရမယ်ဟုတ်ပါလားဒီတော့တတာကယုံကြည်ဝိရိယကကျူးစားသားတတိကမှန်မှန်ကန်ကန်သမာဓိကတီးတီးကြီးကြီးပညာကအဲ့ဒါဘုန်းကြီးတို့စူးစူးဆိုင်တဲ့အထုံမဲ့ဆိုပါလေဒီခန္ဓာ၅ပါးမသိရပဲဘုရားအနာ၅ပါးသိတော့ကိုယ့်ဘက်ကစစ်ကူခေါ်ထားတယ်အဲ့ဒီစစ်ကူဘုံ၅ပါးထဲမှာအပါလာတဲ့လက်နက်က38ချက်ထွက်တယ်ဘုန်းကြီးတို့ဗောဓိပက္ခိယလက်နက်ကတစ်ချက်ခုံးလိုက်တစ်ချက်နှိပ်လိုက်ရင်38တောင့်ထွက်တယ်တတိပဌာ4ပါးသမပဒ4ပါးအဋ္ဌိပ4ပါးဣန္ဒြေ5ပါးဘူ5ပါးဘုဇင်ခဏပါမဂ်ကင်10ပါတမမှတ်ရင်ဗောဓိပက္ခိယ38ပါပါနေတာဟုတ်ပါလားဗျာအေးဒါကြောင့်အဲ့ဒီဘုံ၅ပါးစစ်ကူခေါ်လိုက်တယ်ဆိုရင်အဲ့ဒီသူ့ရဲ့အသင်းပင်ဖြစ်တဲ့ဗောဓိပက္ခိယဗောဓိမညာပက္ခအသင်းပင်ဣယရှိတယ်ဗောဓိပက္ခိယမညာရင်အသင်းပင်တွေအကုန်ပါလာတော့ဘုန်းကြီးတို့ကဖောင်းတယ်လို့တစ်ချက်ခလုံးနှိပ်လိုက်ရင်38တောက်ဗောဓိပက္ခိယတရားတွေထွက်ဒီတော့1500တီးဘာတီးမလဲ1500ကိလေသာတည်ပြီးတော့38ချက်ဆိုတော့ဗောဓိပက္ခိယတရား38စားလိုက်စမ်းကဲတည်ရီလောက်အိတ်လိုက်အောင်1500တည်38စားရလဘယ်လောက်ထွက်တုံးအဲ့ဒါလောက်ထွက်တယ်ကိုနေရာရောက်မှာကွန်ပျူတာသာနှိပ်ကြပြီးတော့ခင်ဗျားတို့ကလည်းတရားဇိမ်နဲ့ဤနာနေတာပဲဟမ်အဲ့ဒီမှကြီးဘလောက်ပြည့်ရမှာလဲဗျဒါကြောင့်အိန္ဒြေ၅ပါးမညင်ညွတ်လို့အိန္ဒြေ၅ပါးညင်ညွတ်ရင်ဖြောက်ကနေလက်ဖြောက်တဲ့အတွင်းမှာမလေးပါဖိုလေးပါမရနိုင်ဘူးလားဥက္ကသေနာကြည့်လေဥက္ကသေနာမင်းသောမင်းသားနဲ့ဝါအတောင်60ထိပ်ပြဖဝါလေးတစ်ဖက်ထက်တစ်ဖက်ထက်နှစ်ဖက်တောင်မဟုတ်ဘူးတစ်ဖက်ထက်600ရက်ကနေရှုမှတ်တာမင်းသောမင်းသားနဲ့အာသောကင်းกว่าဟာဒီပါတော့ဟာယဟနာဖြစ်တယ်အာသောကင်းกว่าဘယ်အတွင်းဖြစ်တာတက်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 တရရဲ့အတွင်းမှာဖြစ်တာဖြူလိုက်ရင်တော့အကုန်လုံးကြောပုံမဲ့ဟာတွေကြီးနော်ဘယ်အတွင်းဖြစ်တာတော့အဲတရအတွင်းမှာဖြစ်တာဒါကြောင့်တို့ယောဂီတွေရဲ့လက်ထက်ပေးထားတဲ့စာရွက်ကလေးရစားထုတ်လိုက်ပါလားမထုတ်ရင်ဖြန့်ကြည့်တရအတွင်းအပယ်ကင်းဖြစ်ခြင်းယဟနာတရအတွင်းအပယ်ကင်းဖြစ်ခြင်းယဟနာတထိုင်အတွင်းအပယ်ကင်းဖြစ်ခြင်းယဟနာတခုံအတွင်းအပယ်ကင်းဖြစ်ခြင်းယဟနာวิปัตตนาရဲ့စွန့်ဟီတတ်တီလေးအကျိုးရလက်ကလေးတွေเนาะ gain ထားတော့ဗျာဒါကြောင့်ဒီကသမ္မာဒိဋ္ဌိတဲ့အဲ့ဒီวิปัตตนาသမ္မာဒိဋ္ဌိအဲ့ဒါရှင်းပြရှင်းရဲ့ခန္ဓာ၅ပါးတိဟုသောရှင်းပြပြမှာတစ်ဖက်က1500ကိလေသာတွေကတခါတဲ့သက္ကာယဒိဋ္ဌိပြီးတော့သတ္တရာဒိဋ္ဌိအုတ်ချရာဒိဋ္ဌိမြို့ပြမြို့ပြအမြောက်ကြီးတွေနဲ့တုံးတိုင်းတိုင်းပြည့်ကြတဲ့ကဘုန်းကြီးတို့ကဒီက
ယင်မြေကတို့ချုံးကတော့ဩပြီးတကလားတမ္မပရံဝရိယဇွဲ့တတိတွေနဲ့ဘုံငါးပါးအပူခေါ်ပြီးတော့တိုက်မယ်အဲ့တိုက်တဲ့အခါတစ်ဖက်နဲ့တစ်ဖက်ဘုန်းကြီးတို့ဘောလုံးကန္နာကစပြီးအောင်လံကလေးတွေမလွှင့်ရဘူးလားတို့ယောဂီတွေကလည်းအောင်လံလွှင့်ရအောင်လံလွှင့်ပြီးတော့မြေတဲ့ကဟိုဘက်သရက်ကူးလိုက်တာပေါ့နော်ဘာလွှင့်ရမယ်အောင်လံလွှင့်ရမယ်ဆိုဗျာငါးစုခန္ဓာစစ်စင်နွဲ့လက္ခဏာအောင်လံတဝဲဝဲတို့ယောဂီတွေကင်ဆောင်လွင့်ထူရမှာကဘာအောင်လံနုဘာတွေပါလဲသုံးယောက်ချက်လေအနိစ္စအောင်လံဒုက္ခအောင်လံအနတ္တအောင်လံအနိစ္စဆိုတာဘာလို့မမြဲဘူးဒုက္ခဆိုတာရှင်ရဲ့အနတ္တဆိုတာအဆုမရတာဟိုကတော့အတ္တမဟုတ်ပါပဲ။ဒါမှတော့အဆုမရတာကိုဖြစ်ချင်းလို့မဖြစ်တာကိုလိုမလိုက်ကိုအကြိုက်မပါကိုသဘောတိုင်ဘာမှမဖြစ်တာဟာဘာတို့။အဲ့ဒါခင်ဗျားတို့ဖောင်းတာလေးအဲတမနစ်မှာဖောင်းတာလေးနဲ့နေလို့ရတယ်။ပြောပြီးပြီတမနစ်မှာအဖောင်းမလောက်။ဆန်ငါအပိန်ကညီနောင်အဲ့ဒါကိုလိုမကြလို့ပေါ့။ဟုတ်လား။အေးဒါကြောင့်ဖောင်းတဲ့ပိန်တော့ရှိမှရင်ဩဒီဖောင်းတာပိန်တာလေးမဖြစ်ပါခြင်းနဲ့မဖြစ်ပါခြင်းနဲ့လို့တောင်းတာလို့ရတယ်။မရဘူး။ငါဖြစ်လိုက်ပြက်လိုက်ပြက်လိုက်ပြက်လိုက်ပေါ်လိုက်ပြောင်းလိုက်ဖြစ်နေတာအာနိစ္စံခရထေနာခရထေနာကုံခံပြစီတတ်တဲ့သဘောကြောင့်အာနိစ္စအာနိစ္စပါလား။မိမိဖောင်းနာပညာလေးကြည့်တပိပညာအကောင်းလားလေးတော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 နဲ့ဖြစ်လာလေးလေး။ဩဒါအာနိစ္စလက္ခဏာပြောတာ။ဟုတ်တော့အဘာဝထေနာအနိစ္စဟုတ်တော့ဖြစ်ပြီးတော့အဘာဝထေနာမရှိပျောက်ွယ်တတ်တဲ့နဲ့သဘောကြောင့်အာနိစ္စအာနိစ္စပါလား။ဟုတ်ပလား။အေးဒီတော့ပฏิပိလနာထေနာဒုက္ခံပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောလိုက်ဟောစာသုံးကြတော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တို့ကြဖောင်းနာလီပေါ်လာပြောင်းသွားပိန်နာလီပေါ်လာပြောင်းသွားဖောင်းနာလီပေါ်လာပြောင်းသွားဟောအဲ့ဒါကိုအရှင်းအကျကိုကစူးစိုက်ကြည့်နေမယ်ဆိုရင်ဒါဒုက္ခလက္ခဏာပြောနေတာပဲပါလက္ခဏာအဝတဝန္တနာထေနာအနတ္တမိမိအလိုမလိုက်မိမိကြိုက်မပါသူသဘောအလျော်စွာကြောင်းတိုက်ဆိုင်ဖြစ်ပျော်ဖြစ်ပေါ်ပြည့်စည်တတ်တဲ့သဘောကြောင့်အနတ္တဆိုမရပါတကားအိုးဖောင်းမင်းလေးနေပါအောင်လို့ဟောရက်ထားလို့မရဘူးဗျာနော်မြန်မြန်ပျောက်ကြည့်လို့ဖဲပြစ်လို့ရရလားနေခြင်းနေမယ်မြန်ကြည့်မြန်မယ်ဘုန်းကြီးတို့အလိုရမဖြစ်ဘူးဒါကြောင့်ဘုန်းကြီးတို့ကယထာကာမြန်စည်းတယ်လို့ပဲအာကာကြီးမြန်လှတယ်ဆိုပြီးလက်ဆွဲထားလက်ဖဲညောင်းပါကာကြီးနေလာတယ်ဖနှောင်းနဲ့ပေါက်ကြည့်ဖနှောင်းမယ်နာမှာပဲအဲ့တော့မိမိကလိန်လဲမသွားလဲအောင်အလိုက်အသင့်ကလေးကင်ပြီးတော့စည်းလိုက်ရတယ်လို့ခန္ဓာရဲ့အနစ်အမြားဆိုတဲ့ဖြစ်မှုပြဲမှုပေါ်မှုပြောက်မှုမှာစိတ်အသိဉာဏ်ကလေးနဲ့သားလေးတတိနဲ့ကတ်လိုက်ရတာဒါကြောင့်ဖြစ်တိုင်းမှရှုလို့ပြောတာရှင်းမလားအေးဒီတော့ခုနကအနိစ္စဒုက္ခအနတ္တလက္ခဏာအောင်လာနော်ဗျာဆိုငါစုခန္ဓာစစ်စင်နွယ်ငါစုခန္ဓာစစ်စင်နွယ်လက္ခဏာအောင်လာတဝဲဝဲအနိစ္စတဲ့အောင်ရမြေအာနိမိတ်တအနိဗ္ဗာန်ပေဒုက္ခထွေထွေနိုင်လို့ထာဒုက္ခထွေထွေနိုင်လို့ထာအာပနိဟိတနိဗ္ဗာန်သောအနတ္တအောင်လံစိုက်ထူပြန်အနတ္တအောင်လံစိုက်ထူပြန်သုံးရတတဲ့မြတ်နိဗ္ဗာန်ကိလေသာယံတော်လန့်ရှဲဘဝလွတ်ရည်မြတ်အောင်ဝဲအေးဒါကြောင့်ပရမရှိမတော်ယုံနဲ့နာပိုင်းခြားသိတဲ့ယုံနဲ့နာပိုင်းခြားသိတော့ဘာရလအမြတ်တွေထွက်လာတယ်လဲယုံမှာယုံသက်သက်ဆွဲတဲ့တက္ကရာဒိဋ္ဌိတပါးပဲနာနာချင်းကွဲပြတော့နာဆွဲတဲ့တက္ကရာဒိဋ္ဌိ9ပါးပဲယုံနာနှပါပိုင်းခြားသိတော့ယုံနာနှပါတွဲပြီးတော့ဆွဲတဲ့တက္ကရာဒိဋ္ဌိ12ပါးပဲတဲ့18ပေါင်းလိုက်ရင်ဘယ်လောက်တော့20 20အဲ့ဒါတက္ကရာဒိဋ္ဌိ20တစ်ချက်ကုန်20ပြတ်တာတစ်ချက်ကုန်ရင်ပါလေအေးဒါကြောင့်နာမရူပပရိစ္ဆေဒဉာဏ်သက္ကရာဒိဋ္ဌိရပါးနဲ့ဆယ်ပဲတယ်အဲ့ဒါအဲ့ဒီညာအခိုက်တိကဲ့တိကဲ့ပဲတာနော်ခုနကမော်တဲ့ခဲမပြင်းရင်မော်ကပြန်ဖုံးသွားတယ်လို့မရှိမှပဲရတ်တန်နေဒီသက္ကရာဒိဋ္ဌိ20ကပြန်ဖုံးမှာဒီသက္ကရာဒိဋ္ဌိ20ကပြန်ဖုံးရင်ဟောဒွာတ္တိဒိဋ္ဌိရအတ္တဒိဋ္ဌိရသက္ကရာဒိဋ္ဌိရတတိယဝိပ္ပစန္တိ62ပါးသောမိစ္ဆာဒိဋ္ဌိဆိုတာဒီသက္ကရာဒိဋ္ဌိချီခံပြီးတော့ဖြစ်တာဟုတ်ပလားသက္ကာယဒိဋ္ဌိမရှိရင်မဖြစ်ဘူးမျိုးခြင်းမရှိရင်ပင်မပေါဘူးအပွင့်အသင်းဖြစ်တယ်လို့ပဲဒီသက္ကာယဒိဋ္ဌိမရှိရင်62ပါးသောမိစ္ဆာဒိဋ္ဌိမဖြစ်လာနိုင်ဘူးဗျဟုတ်ပလားဒါပေမဲ့မိစ္ဆာဒိဋ္ဌိ62ပါးဘယ်ကပေါက်ဖွာလာတာလဲသက္ကာယထင်ရှားကြည့်တဲ့ယုံနာဒိဋ္ဌိကငါသူရောယောက်ျားမိန်းမသက်ဝင်ရင်လိပ်ပြလူနာပြမသတ္တဝါဆိုတဲ့အယူဆွဲပဲ
အဲ့တော့ရှုမှတ်တဲ့အခါကျတော့ဆွဲလန်းခြင်းမရှိဘူး။ဖောင်းပြီးအပိမ့်ပိမ့်ပြီးဖောင်းဖောင်းပြီးပိမ့်ပိမ့်ပြီးကိုကြွားပြီးလန်းလန်းပြီးချ။ဒါလေးတွေစက်တက်စက်တက်သိနေတော့ကအမလေးဖေကများလိုက်တဲ့အလုတ်ရာလို့တော့မကုန်အားဘူးဆိုတော့ဖြစ်စေယုံနာကိုရှုမှတ်တဲ့ယောဂီမှာဒီတက္ကရာဒိဋ္ဌိကဖြစ်အောင်မလဲ။အဲမဖြစ်တော့ဘူးသူကတခုပြောက်တခုပေါက်တခုပြောက်တခုပေါက်အဲ့ဒါလေးတွေကြီးလိုက်လိုက်မှတ်တော့ခုနက62ပါးသောမေတ္တာဒိဋ္ဌိမဖြစ်ဘူး။62ပါးသောမေတ္တာဒိဋ္ဌိမဖြစ်ပါရင်ဟောသာဗာဏီအပယာဂာမိကာကမ္မနိနာမအတ္တဒိဋ္ဌိယသက္ကာယဒိဋ္ဌိယတတိယဝဝိပ္ပစန္တိအတ္တဒိယနာဝိပ္ပစန္တိတဲ့ဘုန်းကြီးတို့အပယ်လေးပါးကြာရတယ်ကြာရတယ်ဆိုတာဒီသက္ကာယဒိဋ္ဌိရှိလို့ကြာသက္ကာယဒိဋ္ဌိမရှိရင်ပယ်လေးပါးမကြာဘူးဒီတော့ဘုန်းကြီးတို့ရှိရေခွက်ကလေးများငဲ့ရင်စောင်းတယ်စောင်းရင်ဖိတ်ငဲ့ရင်စောင်းရင်အေးအရှိယုံနာကိုပရမတ်တဲ့တဲ့သိနေရင်ဒုပုဂ္ဂိုလ်မှာသက္ကာယဒိဋ္ဌိမရှိဘူးတက္ကရာဒိဋ္ဌိမရှိရင်ငါသူတော်ဘာယောက်ျားမိမသံဉေလေးပြန်ငါသမီးငါသားငါတိုင်ငါငါမြင်ငါချွင်ငါဟာဆိုတဲ့အစွဲမရှိဘူးအစွဲမရှိရင်ပဏာတိပါဒစတဲ့သူ့အသက်တပ်ဖြတ်ခြင်းစသည်ရှိပါဦးမလားအဲ့ဒီလိုဒုစရိုက်လုံငန်းကင်းနေတဲ့ပုဂ္ဂိုလ်ပဲလေးပါသွားခြင်းလို့သွားရအောင်မလားဒါဖြင့်မငဲ့ရင်မဆောင်ဘူးမဆောင်ရင်မဖိတ်ဘူးငဲ့ရင်စောင်းတယ်စောင်းရင်ဖိတ်တယ်အရှိယုံနာကငါသူတော်ဘာလို့ငဲ့လိုက်ပြီတက္ကရာဒိဋ္ဌိအဲ့ဒါကြောင့်ပဏာတိပါဒအဒိဋ္ဌိတံတတ်ခြင်းဖြတ်ခြင်းပြုတ်လိုက်ပြီဆိုရင်အပေကဘဏ္ဍမတော့ပါများပါလေအလိုလေးလေးလေးသွားနေရလမ်းဆိုရှားတဲ့အတွက်ကိုနော်အဲ့ဒီမှာသွားနေရလမ်းသွားလိမ့်မယ်ဒါကြောင့်တဲ့တဲ့လေးထားတဲ့တဲ့လေးထားရင်မဆောင်ဘူးမဆောင်ရင်မဖိတ်ဘူးဗျာဒါကြောင့်ဘုန်းကြီးတို့ကတဲ့တဲ့လေးဖြစ်ဆက်ဖြစ်ဆက်ယုံနာလေးကိုတဲ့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 ကလေးရှိဖို့ရအေးမကြည့်ဘူးလားအေးအဲ့ဒါအမှတ်မလျှော့လိုက်နဲ့ဒီနေရာမြင်ခွင့်မယ်လူမြင်တဲ့ဒီနေရာလူမမြင်မှုမရှိရဘူးမြင်မြင်မမြင်မြင်ကို့အမှတ်နဲ့ကိုနေရအဲ့ဒါမှဒီတက္ကရာဒိဋ္ဌိကကွာနေတော့ဓမ္မတဘုံမရအောင်တော့ရှူရင်မှရင်အမှတ်တင်းလင်းနေတာသေသွားရင်အောက်ထစ်ဆုံးနတ်ပြေအမှတ်နဲ့သေသွားရင်ပါပါလေအေးအဲ့ဒါနတ်ပြေဗျာအောင်မလီဝိပဿနာတရားအထုတာနတ်ပြေနတ်ချမ်းသာလောက်တော့မိုင်နာပဲပြိတ္တယ်မိုင်နာဆိုတာဘာလို့မာနိုင်နေမောဟုတ်တယ်မို့လားဒါကြောင့်နိလန်းငါလားအယားယားမအမှတ်တတိမြဲပါစေဗျာခိုင်းဆိုအနေစာတဲ့အောင်ရမြေအနိမိတ်တာနိဗ္ဗာန်ပဲဒီတော့နိဗ္ဗာန်ဆိုတာကသဘာဝဝတ္ထုအပြင်တစ်မျိုးတည်းပဲတန်တိလက္ခဏာနိဗ္ဗာန်ငြိမ်းခြင်းလက္ခဏာရှိတယ်အေးဆိုတာဇကတွဲကလေးနဲ့တင်စားပြောတာငြိမ်းတာနိဗ္ဗာန်ဒါကြောင့်ခိဏပူရဏနမနာတိသမ္မဝရတ္တစိတ်တအတိကဘဝသမင်တေကိဏပိဇာအဝိရောလိသနာနိဗ္ဗာန်တိဒီတာယထာယံပရိဘောဘယောင်းနာမီလေးဖူးကနေမဟုတ်လိုက်တော့ဘာဖြစ်သွားမီလီဟာပေါ်တက်ကနေသလားအောင်မြည်တဲ့ရှုနေသလားဟောဘက်ဒီပဲနိုင်ရန်ကွဲနေတာအဲ့ဒီလိုပဲနိဗ္ဗာန်ငြိမ်းခြင်းသဘောယုံနာမရှိတော့ယုံနာမှမရှိရင်ငါသူတစ်ပါးဆွဲကြရရှိသေးလားငါသူတစ်ပါးမှဆွဲကြရမရှိရင်အာခုနကပါဏာတိပါဒသုတ္တသတ်ခြင်းခိုးခြင်းစသည်မကောင်းတဲ့ဒုစရိုက်တွေရှိအောင်မလားမရှိရင်ငြိမ်းမလားမငြိမ်းဘူးလားအဲ့ဒီငြိမ်းတာကိုအေးဆိုတဲ့စကားလုံးလေးနဲ့တွဲပြီးတော့ငြိမ်းအေးတယ်လို့သုံးတာအမှနိဗ္ဗာန်ငြိမ်းခြင်းသဘောပဲဒါကြောင့်ရှင်မပွားများအလုပ်နဲ့တော့ဒီခန္ဓာဩယေကနေပေါ်လိုက်ယေကနေပြောလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ရှင်ရလဲဘဝခန္ဓာရလို့ဒီလိုဥနာတိခဲ့ရပြီ။နောင်လဲဘဝခန္ဓာရရင်ဥနာတိဥမှန်ပါလားလို့ဆိုပြီးခန္ဓာကြီးကိုကြောက်သွားတယ်။ဟုတ်ပါလား။အဲ့တော့မချစ်ပြင်းပြင်းအပြည့်ထင်ဟောမခင်နာလဲဒီစိတ်ဒီစိတ်တဏီမပြုံးမရွှင်အမုံမပြုံးမအနှလုံးမရွှင်မပြုံးခြင်းမုံခြင်းနာလဲဒီစိတ်ဒီစိတ်ခုနခန္ဓာကိုအကောင့်ထင်တာလဲဒီစိတ်ပဲမကောင့်ထင်တာလဲဒီတော့ဝိပဿနာရှုပွားလိုက်တော့ကောင်းတယ်ဆိုတာဘာမှထင်စရာမြင်စရာမရှိတော့ဘူးအဖျားပေါ့မုံကြီးစီလေးတင်းတယ်လို့တင်းလိုက်တိုင်းကြားလိုက်တိုင်းတင်းလိုက်တိုင်းကြားလိုက်တိုင်းတင်းလိုက်တိုင်းကြားလိုက်တိုင်းမလိုက်တိုင်းရှုလိုက်တိုင်းပြောက်လိုက်တိုင်းဆိုတော့ဘယ်မှာအကောင့်ထဲတန်တန်တရားပညာထင်ဦးမှာလဲထင်သေးလားမတင်ရင်ငါသူတို့ဘယောက်ျားမိမသောက်ညင်လေးပြန်ငါသမီးငါသားငါတိုင်းငါငါမြင်ငါကျွင်ငါဦးငါရင်စွဲပါအောင်မလားမစွဲရင်ပါဏာတိပါဒါစတဲ့ဒုစရိုက်ပြုတ်အောင်မလားမပြုတ်ရင်အဲ့ဒီပုံကိုအပယ်လေးပါရအောင်မလားဒါပဲအင်မတန်ကောင်းတဲ့လုပ်ငန်းမှုဘုန်းကြီးတို့တရားတော်မှတွေအာကောင်းမောင်းသာဒေသနာတွေအတန်တန်နဲ့ဆိုပြီးတော့ဘုန်းကြီးတို့ကထောက်ခံချက်ပေးနေတာဗျာ။ဒါကြောင့်အနိစ္စမြေနိဗ္ဗာန်ဟာတန်တိငြိမ်းခြင်းလက္ခဏာတစ်ခုပဲ။ဒါပေမဲ့သရဝါတို့ဟာအတိတ်ဘဝဘဝကအနိစ္စဒုက္ခအနတ္တဆိုတဲ့ဟောဒီလိုလက္ခဏာရဲ့သုံးပါးတစ်မျိုးမျိုးအနေအချင်းဥစားပေးလာကြ။ဒီတော့အနိစ္စဆိုတာလဲခန္ဓာ၅ပါးဒုက္ခဆိုတာလဲအနတ္တဆိုတာလဲအရာကောက်ချင်းအတူတူပဲအနိစ္စဒုက္ခအနတ္တလို့အမိကွဲထားခြင်းဒီယောဂီဆိုတဲ့ပုဂ္ဂိုလ်တို့ရဲ့အခြေခံပါရမီကိုမြည်ပြီးတော့ပြောတာထို့အတူနိဗ္ဗာန်ဆိုတာတစ်ခုတည်းပဲ
တခုတည်းပြိမဲ့ခုနကလက္ခဏာကြီး၃ပါးနဲ့ဘဝပါရမီရှာလာကြလို့အနိစ္စမြင်တော့အာနိမိတ်တနိဗ္ဗာန်ဒုက္ခမြင်တော့အပနိဒနိဗ္ဗာန်အနတ္တမြင်တော့သုညတနိဗ္ဗာန်လို့အမိလေးခွဲပေးထားတာဘုန်းကြီးတို့ကဝင်ကျောင်းသားဘဝတုန်းကဇံမူဝဲအောင်ဖို့ဆိုပြီးတော့ကြိုးစားကြက်ခဲ့ရတရားအထုတ်တဲ့ခါမှာအိုးသူ့တဘာဝကသူ့တတ္တိသူ့စွမ်းရည်သူ့အကန့်ငလေးတွေနဲ့သူလာတာပါလားလို့သိရဒီတော့အနိစ္စမမြဲဘူးလို့မြင်လာရင်အာနိမိတ်တရိကနေရိကနေဆိုရင်အသွင်မှမထင်တော့ပဲဒါကြောင့်အာဂမနိမိတ်တကအသွင်ဟုတ်မလားအနိစ္စမြင်ပြီးတော့ဝင်ရောက်ရတဲ့နိဗ္ဗာန်ကိုအာနိမိတ်တနိဗ္ဗာန်တဲ့ဟောဒီတော့ဒုက္ခဆင်းရဲတာမြင်လူချင်းမအောင်မလားဒါကြောင့်အာဂါမပဏိတကတောက်လာတာမလူချင်းတာဒုက္ခလို့တကယ်ဆင်းရဲမြင်ပြီးတော့ဝင်ရောက်တဲ့နိဗ္ဗာန်ကိုအမိပေးလိုက်ရင်အပဏိတနိဗ္ဗာန်တဲ့ဟောအနတ္တဆိုတာကကိုယ့်အလိုမရဟုတ်လားရေကနေဟာမဖြစ်ပါနဲ့လို့တောက်လာလို့မရမပြတ်ပါနဲ့လို့တောက်လာလို့မရတော့အဲ့ဒီအနတ္တမြင်တော့သုံယတနိဗ္ဗာန်လောကကြီးကဘာမှအနစ်သာရမရှိပါလားသုံယရေးချင်တဲ့လောက်ရေးထောင်တောင်းချီအာမေကနန်းနဲ့တွဲမှာအဲ့ဒီတုံညာတံမိုးရှိတယ်လို့ဘုန်းကြီးတို့တရားဓမ္မတို့မှာရှုလိုက်တိုင်းမှတ်လိုက်တိုင်းဘာမှအကောင့်ထဲသဏ္ဍာန်ပညာမတည်ဘူးကိုယ်အလိုမလိုက်ကိုယ်ကြိုက်မပါဘူးသူဖြစ်ခြင်းအပြည့်လေခြင်းလေပေါ့ခြင်းပေါ့ညောင်းခြင်းညောင်းအဲ့ဒါလေးတွေကိုလိုက်လဲသိခြင်းဖြင့်ခန္ဓာကိုအပြည့်မြင်ပြီးတော့မှအနတ္တလက္ခဏာထင်လာရင်အဲ့ဒီအနေနဲ့ဝင်ရောက်ရတဲ့နိဗ္ဗာန်ကဘာတော့တုံညတနိဗ္ဗာန်နဲ့ရှင်းမလားဆိုအရှိအယိဟကရောင်နီလာနေဝံထွက်ဖို့ရှိပြီပါနေဝံထွက်ဖို့ရှိပြီပါယုံနာခန္ဓာသမ္မာအယုံနာနှစ်ဖြာခန္ဓာဆွဲယုံနာနှစ်ဖြာခန္ဓာဆွဲအယုံနာခန္ဓာသမ္မာဆွဲယုံနာခန္ဓာသမ္မာဆွဲနေပွင့်သစ္စာပံဖို့ပဲယုံနာနှစ်စုသည်ပေမူသမ္မာဒိဋ္ဌိခေါ်လောက်သူသမ္မာဒိဋ္ဌိခေါ်လောက်သူငါးစုခန္ဓာ၈၀ွယ်ငါးစုခန္ဓာ၈၀ွယ်လက္ခဏာအောင်လံတဝဲဝဲအနိစ္စတဲ့အောင်ရာမည်အနိမိတ်တနိဗ္ဗာန်ပေဒုက္ခအထွေထွေနိုင်လို့ထားအာပနိဟိတာနိဗ္ဗာန်သွာအနတ္တအောင်လံဆိုင်ထူပြာသုညတတဲ့မြနိဗ္ဗာန်ကိလေသာယံတော်လှန်ရှဲဘဝလူကြီးမြအောင်ဝဲပေးထားတဲ့တရားနာမကဘာတဲ့တော့အရှိကနေဝန်ထွက်သည့်ပမာဆိုတဲ့သူရိယသုတ်တံဒီဤတွင်မဲ့နေထီတံများအချင်းချုပ်တဏှာဤဆိုတော့လဲတဏှာဤတွင်ကြပါနော်တဘာဝယုတ်ဒီအာဂမယုတ်ဒီနှစ်ဖြာညှိပြီးတော့တို့သူတော်ကောင်းများအာထုံလိုက်လို့ယုံနံ꿰တဲ့ဝိပဿနာသမ္မာဒိဋ္ဌိလက်ကင်ရထားခြင်းဒီနိဗ္ဗာန်လက်မှတ်ရထားပြီလို့စိတ်ထဲမှာဧဝကံလို့အခြေခံထားပြီးတော့ကြိုးစားပွားများအာထုံကြပါဟု၍ဘုန်းကြီးများကမေတ္တာဆန္ဒပြုပါတယ်နော်ဒေသီတော်မေအယံဓမ္မောဗုဒ္ဓေနာဟိသမာတိတော်ဒေနသဗ္ဗေဒုက္ခယံတုဇနာဣဋ္ဌသမင်ကိနောဗုဒ္ဓေနာဝိနေယကြပါရမကိုပွင့်လစေတာဂုံတကာကြောင့်ဗုဒ္ဓမြေတွင်ဘုရားရှင်သည်အာဟိသပါတိတော်ထံကရိုင်းဘုရားပြပြတိမေအတီအကြဖြင့်တန်တရားတိမ်လွာကိုကွာပါစေကြောင်းကောင်းစွာမသိဟောကြားတော်မူအပ်ပါပေသောအယံဓမ္မောသုတ္တန္တပိတကသာယုတ္တနိကေတွင်လာသည့်ပရမသူရိယသုတ္တံခေါ်အရှိကနေဝန်ထွက်သည့်ပမာဆိုတဲ့တရားဒေသနာတော်ကိုမိမယဗုဒ္ဓအတုကိလေမြွန်ကြီးအကျင့်ခွာပြေစေဖို့ကြံတွင်းလုံငန်းမဟာတတိပဌာန်လံဖြင့်ကျွပန်လေပိနရဟပတိမိဆိုဖြူပြွာငါယဟံမြို့သည်ဒေသီတော်သစ္စေမတ်ခြင်းချင်းစေရင်နဲ့ပြင်ကောင်းသွားမပြေဟောကြားပေးလှူခဲ့ပါလိမ့်ပြီဒေသီတော်သစ်ယုံနဲ့မခြင်း